ဒီကနေ့သာသနာတော်နှစ်2565ခုနှစ်ကောဇာတိကေ1365ရာငါးရက်ခုနှစ်ခုနှစ်တဘောရလာဇန်6ရက်2015ခုနှစ်လာပိုင်း5ရက်ဘုဒ္ဓဟူးနေ့ညချမ်းခါကာလမှာရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့အင်းစိန်မြို့နေပြည်နယ်ကုန်းရက်ွက်လုံးဆိုင်ရာပင်စမအခြေမြောက်ဓမ္မပူဇာတရားဝဲတဲ့ဘေမှာဒီကနေ့ ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့ဒကာကြီးဦးကြည်စိုးဒကာကြီးဒေါ်ဝင်းဒေါက်ခင်ရွှေရွှေစတုမိသားစုဒကာကြီးဦးမျိုးလွင်ဒကာကြီးဒေါ်အေးအေးဇာသမီးမမျိုးမြတ်မြတ်ဇာမလွင်လင်းလင်းဇာမိသားစုဒကာကြီးဒေါ်ဝင်းကြီးဒေါ်နှင်းကြီး တကကြီးဥလူထွေးနဂနီစည်းဆိုင်မိသားစုတဲ့ဒီမိသားစုပေါင်းတို့ရဲ့ဓမ္မဒါနာကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညပေးသပေါင်းတော်ဟောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူခြင်းကြိုးကိုရကြသည်ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားကိုရပါသည်။အဲဒီအုံနေရာလေးနည်းနည်းလျှော့လိုက်အောင်ပါနော်။အဲ့တော့ဒီကနေ့ည တရားနာရောက်ရှိလာကြတဲ့ပေသပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ပါတရားဟောမှလည်းဆုလို့ရှိရင်ဓမ္မပဒပါဠိတော်ရှင်မကဝတ်မာလာရှိတဲ့ရှင်သာရိပုတ္တရာကုရုမြတ်ကြီးကိုအကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တဲ့တရားကထာနှစ်ပုဒ်ကိုအခြေခံ၍၎င်းဇာတကနိဗ္ဗာန်တော်ကာဏဇတ်တော်မာလာရှိတဲ့ဘုရားလောင်းသူတော်ကောင်းကြီးရဲ့စကားတော်တွေကိုအခြေခံ၍၎င်း နှစ်သုံးပါးတရားတော်လို့တရားကောင်းရှင်ပြပြီးတော့ပေးတဲ့ပေါင်းတရားကောင်းတို့ကိုအရှင်တို့ဟောပါမယ်ဒီတရားကိုဟောရခြင်းရည်ရွယ်ချက်ကမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးနဲ့တွေ့ရကြုံရတဲ့အမြတမ်းထူးကဲမြင့်မြတ်တဲ့လူဘဝကိုရလာတဲ့အခိုက်အတန့်မှာတန်ဖိုးရှိတဲ့ရှိတဲ့အလုပ်တွေကိုလုပ်နိုင်ဖို့ဘုဒ္ဓံနာတွေကိုရယူနိုင်ဖို့ အနှစ်သာရရှိတဲ့အလုပ်တွေကိုလုပ်သွားနိုင်ဖို့ဘဝမှာဒါအရေးကြီးဆုံးပဲလို့နားလည်ပြီးတော့အနှစ်သာရရှိတဲ့အရာတွေကိုရယူခြင်းနဲ့ပိုင်ဆိုင်ခြင်းနဲ့ဆိုလို့ရှိရင်ဘယ်အရာကအနှစ်သာရရှိတယ်ဘယ်အရာကအနှစ်သာရမရှိဘူးဘယ်အရာကတော့တန်ဖိုးရှိတယ်ဘယ်အရာကတော့တန်ဖိုးမရှိဘူးလို့တန်ဖိုးရှိတဲ့အရာနဲ့တန်ဖိုးမရှိတဲ့အရာအနှစ်သာရရှိတဲ့အရာနဲ့အနှစ်သာရမရှိတဲ့အရာတွေကို ပထမဦးစွာကိုကိုပြပြနားလည်ဖို့လိုအပ်ပါတယ်။ဒါကြောင့်အနှစ်သာရရှိတာကိုရယူပိုင်ဆိုင်လိုကြတဲ့ဒကာဓမ္မတို့ဦးဇင်းတို့ပထမဦးစွာအနှစ်သာရရှိတာနဲ့အနှစ်သာရမရှိတာကိုခွဲခြားသိမြင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီအနှစ်သုံးပါးဆိုတဲ့တရားကိုဦးဇင်းတို့ဟောပါမယ်။တရားကအသည့်အစံတော်မဟုတ်ပါဘူး။ဒကာဓမ္မတို့ဦးဇင်းတို့အားလုံးဂျာဗူနာဝရှိပိသားတရားကိုကြီးပဲပြောမှာပါဒီကနေ့ည။ ဒါကြောင့်ဒီကနေ့ညဟောမယ့်တရားကတိပေးတရားလို့တော့ဆိုနိုင်မယ်မထင်ဘူး။ဘာဖြစ်လို့လဲဆိုတော့တိပေးသားတွေကိုထပ်ပြီးတော့ပြောတာမို့လို့သို့တော်လည်းပဲတတိပေးတရားလို့တော့ဆိုနိုင်မယ်ထင်တယ်။နော်ပြန်ပြီးတော့မြင့်မြတ်တဲ့ကောင်းမြတ်တဲ့ဒီတရားဒေသနာတော်တွေကိုအမှတ်ရဖို့ဘုရင်တို့တချို့သောတရားဒေသနာတွေဟာတိပေးသားဖြစ်ပေမဲ့လို့မကြာခဏပြန်လဲပြီးတော့စဉ်းစားသင့်တဲ့အမှတ်ရသင့်တဲ့ တွေ့တော်ဆင်ញံတဲ့တရားတွေဖြစ်နေတာတွေ့ရတယ်။အခုဒီကနေ့ညပြောမယ့်တရားကလည်းပဲအတိပ္ပေတွေကောင်းလုံးလို့ဘဝမှာဟိုအလွန်အရေးပါတဲ့အချက်တွေဖြစ်တဲ့အတွက်ကြောင့်မကြာခဏစဉ်းစားဆင်ញံတဲ့နှလုံးသွင်းတဲ့တရားဒေသနာမျိုးဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ညတရားကတော့အတိပ္ပေတရားဆိုတာတဲ့တတိပ္ပေတရားလို့ပဲပြောရမယ့်တရားဒေသနာမျိုးပေါ့နော်အနှစ်သုံးပါးတရားတဲ့ ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြားသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတိစေအားတရားလုံးစုံကိုတည်တော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံလို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယုတ်တည်မြတ်လို့ရှိခိုးပူတော်ကြအောင်စု။
Karuna didala haraya binya bizoda viyada mohadama. Tanera mera loka garuwa nidugada gadi vimoda. Karuna didala haraya maha karuna ropse imyado sinalune shiro muva vithado. Binya bizoda viyada mohadama. Arahatam di udo ayawalim chen wizan di udo maimongu pekwaro muvitado. Tanera mera loka garo. Luna vyama dadawa na daru e. Chao ti dandu ligaru puya dasuri lo sea the kelem chito muvitado. Kati vimodan di wamanodan nidiane. Pita Dresa Laya Shinga Dandogati Romali to the Shinkin Lodomu Vitado. Tugadan the Dwado Ajumia Jahoma no Zagaga Ungulam Yashuramu Vitado. Poudan Desaliya Tiam Yaku, Lepotin Abram Yagedu. Pianatin and Dimian Pita Piazian Guram Yajigo. Mayan Diaho Boko Diana Boko Koso Pinya Brahma Mamu. เจ้านั้นน่ะชาติจังหวะโดเพียรวีรโดติโหนิวนามกายวะสีมโนชีวิตตรงนี้ตอนปนามาภิเษกทุกข์ยุจุละสมุหาสิขุอุญญบาอิเมสวาเพยอันนี้ดุมาเตยะเนี่ยสัตว์เต็มปีรณายุจิญโญชายะเอาเนี่ยเนาะ เพื่อการเดือดร้อนสัตว์เต็มปีรอบเจ้าเจริญสุลุยเสียธรรมบาราปาลีโรยมักกะวะมาลาชีเรศันดาริบุตรกุลเมจิโกจอมจูปีโรหจารมุเกเรตยาคาถานปุกานิสัตว์เต็มปีรอบเจ้าเจมารีอาตาเรตารามดีโนตาเรสาตาระดัตินาเตตารานาดิเกสันติไม่สาเต็งกับป้าโกเซรา ผมเบี้ยวนี่เรื่องลุยนี่เนี่ยเราตรีกันเลยท้าวเนาะยี่เจียนยามเจียนยานเดี๋ยวจะต้องปกโกรธดีอาตาลีเนี่ยตาลาไม่ใช่เดียร์เดียร์ดูในตาลาไม่ดีเนาะเนี่ยตาลาใช่เรื่องลุ่มไม่เที่ยวนี่จะคงอีตาลีสานเนี่ยตาลาใช่เดียร์เดียร์ดูในกา อาตาระดัตตินาเนตตาระไม่ใช่หูที่เมียนยาคงอีเดี๋ยวทุกเกิดอันนี้กัวก้าอากาโกอันนี้โลดเทนเนจาร์เรปุกโกรดีไม่ชาเต็งกับบ้าก็เสระมาอยู่ในอดีตเจริญเจษายาอายุชีจักคงได้ชีวิตอาดันตะเกอันนี้ตาระกูนาดิกิสันติเมียชีในญาลีโกโลกาจิมาอดีตยามเจริญเนจาร์เรปุกโกรีฮะ เนตตาลาไม่ใช่เรื่องอะไรก็เนตตาลาใช่เรื่องลุ่นเทนเน่เนตตาลาใช่เรื่องอะไรก็จ้าโรเนตตาลาไม่ใช่บุลุ่นเทนีเบียนเน่แต่ลุ่นเนตตาลาไม่ใช่เรื่องเนตตาลาใช่เรื่องลุ่นเทนเน่เนตตาลาใช่เรื่องก็จ้าโรเนตตาลาไม่ใช่บุลุ่นลุ่นเรื่องมามาไม่เทนีเรื่องปกุเรียมาอยู่ในอดีตเจริญเจษายาอายุสี่เรื่องอดีตเจ้า แต่แกเนี่ยตาเราตัวไม่ยาชินในเนี่ยเราอยู่อยู่เลยเนาะดัมโบไม่ชินเราดัมโบชินเราลุ่นเนี่ยดัมโบที่แกชินเราจ้าเราดัมโบไม่ชินเราลุ่นเนี่ยไม่ช่วยแต่แกดัมโบชินเราไม่ยาไหนบุเลยแต่ปัตมากาตาเลยเอ็ดไปเอาดูดีอากาตาภาษาฮอลเลยสุดละตาเรียนซาตาเราตอนเนี่ยดัวอาตาเรียนซาอาตาเราโด เทตาราอดีเกษันติตามาเต็งกับบ่าวก็เสระชีอเจียนยามเจียนยามสีจาริปุกโกรุดีตาเรียนสะเนตตาราสีเดียรูไนตาราเมตีโนเนตตาราสีเดียรูมามังกังกันติเมียนยาคงอีอาตาเรสะเนตตาราเมสีเดียรูไนกาอาตาราดัตตินาเนตตาราเมสีหูมามังกังกันติเมียนยาคงอีเทโทเกโด เนตตาลาไม่ใช่เราเนตตาลาไม่ใช่ผู้ฟูยุ่ยเนตตาลาใช่เราเนตตาลาใช่เราหูยมามังกังกันตีจันเนียนยาตัวปกโกรุดีดัมมาเต็งกับบ่าวก็เสระ
Mangane Adrijan in Jesaya Ayoshija Kundi Pivin. Taran take a net Narago, Digis and D. Yashi Nanya Ligo E. Holy Logajima. Adinian Jinan and Pizunyan at Okuri. A net Nara Mashirago, a net Nara Mashivu, look Mamma Gangan through Tide. A net Nara Shirago Leve, a net Nara Shire, look Mamma Gangan Tija and Minyare. အဲ့ဒါလို့ဆိုရင်သူတို့ရဲ့အတွေ့အကြံအလုံးမှန်ကန်တဲ့အတွေ့အကြံတကယ်အညတ်သာရရှိတာကိုသူတို့ရရှိနိုင်နေတယ်နော်ဒါကတန်ဖိုးရှိတယ်လို့တန်ဖိုးရှိရရာကိုတန်ဖိုးရှိတယ်လို့သိတယ်ဒါကတော့တန်ဖိုးမရှိဘူးလို့တန်ဖိုးမရှိတာကိုလည်းတန်ဖိုးမရှိဘူးလို့သိတယ်ဆိုရင်အဲ့ဒီပုံကိုယ်ဒီတန်ဖိုးရှိတာဘူးလွယ်လွယ်ကူကူရနိုင်နေတယ်နော်ဒါကြောင့်ပိဋကတ်ဘောင်းတရားဟောင်းတို့ ဘဝမှာအနှစ်သာရရှိတာတွေတန်ဖိုးရှိတာတွေကိုရယူပိုင်ဆိုင်နေတယ်ဆိုရင်ပထမဦးဆိုတာဘေယံကတန်ဖိုးရှိတယ်ဘေယံကတန်ဖိုးမရှိဘူးဘေယံကတော့အနှစ်သာရတရားဖြစ်တယ်ဘေယံကတော့အနှစ်သာရလို့မစိုးနိုင်ဘူးဆိုတာကိုကိုယ်ပြပြနားလည်ဖို့အရေးကြီးတယ်ဆိုတာဒီဒေသနာတော်ကြီးအရာမသိနိုင်ဘူးလားဗျာသိနိုင်တယ်အဲ့ဒါမြတ်စွာဘုရားဒီတရားကဒါလေးနှစ်ပုဒ်ကိုအစုပ်ကိုအကြောင်းပြုပြီးတော့ဟောကြ
Shin Dari Bodhidaya, Shin Mahamogalaya, Shubhiro. No, Ega Tawaga Asho, Leyaroya, Leweroya, Yelu, Mishi Ulamya. Ada Shin Dari Bodhidaya, Kuromya Jigo, Chongju Biro, Tika Dali, Nebo Kumya Swabhya Hor. Bajang Hoya Dali, Sura Liga, Nene Sigwanza de Akaune. The Chulunga Rigado, Ti Jang Yari, Pibi Suno, Jajima, Jabuma, Pite Dreja. Jabure Pokuregaro, Dikam, Biro, Nayu, Jaya, Mepo, no? Pajam Yaswa Pia Hora Rong Sura, Ujano, Tishan Dari Pokrai, Shema Moklai, Sure, Eka Tawaga, Matim Yaji Nabaha, Shandari Pokrai, Lup Shimala, Degi, Shema Moklai, Lup Shimala, Degema, Drua, Uluga Jima, Lundiama, Chanda Jewale, Amyuma, Lup Shite. Shinari Bodham Shilame Pokoye Namegaro Upadita Lulene Shima Mogulam Shilame Pokogaro Kolita Lulene Subiro O Gregu O Sechi Biro Chana Jewale The Team Yumam Shitawa Alone like him in Yindide Alone de Amale Chicken Yare Bishwe Yenchari Chitere And at the Nero Titanga Yoga O Chana Jare Pokori Sura Daiwindi Chayani Yajine โอ้ป่วยแล้วแต่เป็นอจีจีคันพี่รออ๋อตรุปโยชน์ญาณปาญาณนี่ป่ะไอ้นี่หลูตรุป่วยแล้วแต่เป็นกูจิชุณีเนี่ยเป็นไอ้นี่ญาณมาทีตะไงจีเนี่ยเอาเยอตุ้ยอาจารย์เนี่ยตะแกกูเว้ยโหทุรุซันๆหลูเปียวอ่ะมั้ยไต่ๆไส่ๆหลูเปียวอ่ะมั้ยตูณีจ้ะเลยบลูตุ้ยมิจ้ะเลยอตุ้ยจันนี่ก็บลูตูล่ะเลยสรอกเส้นตามิเลยเนี่ยเหี่ยวซะโลหอดิป่วยกะนี่แหละปกโกฤเย ဒီကပြတာကိုကြည့်ရှုနားထောင်နေကြတဲ့ပုဂ္ဂိုလ်တွေရဲ့ဒီလူတွေအကုန်လုံးဟာလာမယ့်နှစ်တရားအတွင်းမှာအကုန်လုံးဟောဒီကဗာမြေပြင်လောကကနေအကုန်လုံးပြောက်ကွယ်သွားကြမှာเนาะအကုန်လုံးနှစ်တရားအတွင်းမှာပြောက်ကွယ်သွားကြမှာဘဝဆိုတာတကယ်တမ်းကတော့ဘာမှခိုင်မြဲတာမဟုတ်ဘူးအဲ့ဒီတော့ဒီဘာမှမကြာလာတယ်ဘာမှမခိုင်မြဲတယ်ဒီလူဘဝကိုရလာတဲ့အခိုက်အတန့်မှာ ကောင်းတဲ့ထက်ကောင်းတဲ့ချမ်းသာကိုတို့ရှာဖွေဖို့တင့်နေ။နော်အကောင်းဆုံးချမ်းသာကတော့ဟိုနိဗ္ဗာန်ချမ်းသာပေါ့အမတ္တဒ္ဒမသေးရလို့ပြောကြပါစို့။နော်လောကကြီးရဲ့တစ္ဆာတရားကိုတိအောင်မြင်အောင်ကြိုးစားနိုင်မယ်ဆိုလို့ရှိရင်အဲ့ဒီနိဗ္ဗာန်ချမ်းသာမသေးရချမ်းသာကိုရနိုင်နေပေါ့။အဲ့တော့တို့နှစ်ယောက်ကဘလို့စဉ်းစားလဲဆိုတော့လူဘဝရတော့ရခိုင်မှာကိုကကြိုးစားအထုတ်မယ်ဆိုလို့ရှိရင် ကောင်းတဲ့ထက်ကောင်းတဲ့မြင့်မြတ်တဲ့ထက်မြင့်မြတ်တဲ့ချမ်းသာဒုက္ခကိုရယူပိုင်ဆိုင်နိုင်ဖို့အတွက်လူဝဆိုတာအခွင့်အလမ်းအပြည့်အဝရှိတယ်။တကယ်တမ်းကတော့ဦးဇင်းတို့ချမ်းသာဒုက္ခဆိုတာကဟိုအဆင့်အမျိုးမျိုးရှိတာပါ။နော်။ဟိုဦးဇင်းတို့အဆင့်အနေဆုံးကစပြောရမယ်ဆိုရင်တော့ကာမဒုက္ခပေါ့ကာမချမ်းသာ။နော်မြင်ရင်ကြားခြင်း၊နာခြင်းစားခြင်းကြောင့်မြင်ရင်ကြားခြင်း၊နာခြင်းစားခြင်း
ဆိုင်နှလုံးရဲ့ဝမ်းမြောက်မှုရှင်လန်းမှုကြည်လင်မှုနှစ်သက်မှုဆိုတဲ့ဒီသဘောလေးကိုဒါကာမချမ်းသာလို့ခေါ်တယ်
ဲ့ဒီကာမချမ်းသာဆိုတာချမ်းသာ၄ထဲမှာတော့အဆင့်အနှိမ့်ဆုံးချမ်းသာပဲမြတ်စွာဘုရားရဲ့စကားတော်နဲ့ပြောရမယ်ဆိုရင်တော့ဟိုအောက်တန်းအကြဆုံးချမ်းသာပါပဲမိန်လာဒုက္ခလို့မြတ်စွာဘုရားကဟောတယ်မရှင်နဲ့တူတဲ့ချမ်းသာတဲ့ချမ်းသာလေးကနည်းနည်းဒီနည်းနည်းလေးသောချမ်းသာကိုအကြောင်းပြုပြီးတော့မဆုံးနိုင်တဲ့ဆင်းရဲဒုက္ခတွေကိုတွေ့ရကြုံရတဲ့အတွေ့အကြုံဒီကာမဒုက္ခကာမချမ်းသာဆိုတာအတေဝိတ္တပမမီဝဲတိုက်တဲ့ချမ်းသာလို့မြတ်စွာဘုရားကတော့အဲ့လိုဟောတယ်နော်ဦးဇင်းတို့ဒါကြောင့်ပညာရှိကြီးတွေကကာမချမ်းသာနဲ့ပတ်သက်ပြီးတော့ရေးပွဲထားတဲ့ဂါထာလေးတွေကိုမှတ်သားဖို့လေတာတံတေဝကနေဝိပန်တဟေတုအနန္တဒုက္ခတသမာဒီရောဟနေကံမေခုရဒါရမဒုပမေတဲ့အဓိပ္ပာယ်ကဘာပြောလဲဆိုတော့ကာမချမ်းသာဆိုတာတာတံတေဝကနေဝိပန်မိဝဲစဉ်ခဏ၌တာလဲအနည်းငယ်မျှသောတာယာမှုရှိတယ်တဲ့တော့တာယာမှုကောင်းမြတ်မှုမရှိဘူးတော့မဟုတ်ဘူးရှိတယ်ကောင်းတာလေးနည်းနည်းတော့ရှိတယ်ဒါပေမဲ့လို့တဟေတုအနန္တဒုက္ခအဲ့ဒီနည်းနည်းလေးသောကောင်းကွက်ကလေးကိုအကြောင်းပြုပြီးတော့မဆုံးနိုင်တဲ့ဆင်းရဲဒုက္ခတွေကိုရင်ဆိုင်ရတယ်တွေ့ရတယ်ကြုံရတယ်ဒါကာမချမ်းသာရဲ့အဓိပ္ပာယ်ပဲတတ္တမတိတော့ဟနေကာမေခုရဒါရမဒုပမေတဲ့ဒါကြောင့်အသိဉာဏ်ပညာကြီးကြတဲ့ပုဂ္ဂိုလ်တွေဟာသင်သုံးသောထက်၌ပြားရည်ဇက်လျက်ဥပမာရှိသောကာမချမ်းသာကိုပယ်ရှားနိုင်အောင်ကြိုးစားကြရည်တဲ့ပေးထားတဲ့ဥပမာလေးကတော်တော်ကြောင်မြောက်တယ်လို့ဆိုရမယ်ပေါ့နော်သင်သုံးသောထက်၌ပြားရည်ဇက်လျက်ဥပမာရှိသောတဲ့ပြားရည်ဇက်ဆိုတော့ချိုတော့ချိုတာပေါ့ဗျာဟုတ်လားတော်တော်ဘယ်ပုံမှာရှိနေတာလဲသင်သုံးသောထက်မှာရှိနေတာဒါကြောင့်မေတ္တာပေါင်းတော်တော်ကတော့ဒါကမှတော့ဦးဇင်းတို့ရရှိနေတဲ့ချမ်းသာဆိုတာကအဲ့ဒါလိုအစစ်အနိုင်ဆုံးချမ်းသာမြန်လာရှိသေးတယ်ပေါ့တကယ်လို့ကိုကတမထဘာဝနာဘာဝနာတရားတစ်မျိုးမျိုးကိုစ조사အထုတ်လို့စိတ်ထဲမှာအမှန်တရားကိုမမြင်အောင်ဖုံးထား꿰ထားကာထားတဲ့និဝရဏဆိုတဲ့တရားစိုးတွေကင်းပျောက်သွားလို့စိတ်နှလုံးရဲ့အေးချမ်းခြင်းကြည်လင်ခြင်းတည်ငြိမ်ခြင်းဆိုတာတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်ဇာနာဒုက္ခဆိုတဲ့ဇန်ချမ်းသာကိုမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြတော့အစ်င့်မြင့်သွားတယ်အဲ့ဒီချမ်းသာကနော်နောက်ပြီးတော့ဦးဇင်းတို့မဂ္ဂင်၈ပါးကိုပွားများလို့ဥပဒနာတရားကိုစ조사အထုတ်လို့တတိပဌာန်ဒေသနာတော်နေ့အညီမိမိခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်ဖြစ်ပေါ်နေတဲ့ရုပ်တဘာဝနာမ်တဘာဝလို့ဆိုတဲ့တဘာဝတရားမျိုးစုံတို့ကိုဖြစ်တိုင်းဖြစ်တိုင်းတတိဝရိယဉာဏ်ပညာဥသိပြီးတော့အမှန်တိုင်းသိမြင်နားလည်အောင်စ조사အထုတ်ခြင်းဆိုတဲ့ဒီကောင်းမြတ်တဲ့အလုတ်ကောင်းမြတ်တဲ့အလေ့ကျင့်ကို조사အထုတ်မယ်ဆိုလို့ရှိရင်ဘဝခန္ဓာရဲ့အကြောင်းယုတ္တနန္တတို့ရဲ့သဘောတဘာဝအကြောင်းကိုအမှန်တိုင်းသိမြင်နားလည်ပြီးတော့ဘဝဆိုတာဆင်းရဲခြင်းဒုက္ခတရားမျှတာဖြစ်တယ်အစရှိသဖြင့်တစ္ဆာလေးပါးကိုအကယ်၍ထိုးထွင်းပြီးတော့သိမယ်ဆိုလို့ရှိရင်တန်တိဒုက္ခလို့ဆိုတဲ့အကောင်းဆုံးနိဗ္ဗာန်ချမ်းသာကိုမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကတော့ချမ်းသာတွေထဲမှာအစစ်အမြင့်ဆုံးချမ်းသာပေါ့နော်ဒါကြောင့်ဦးဇင်းတို့ကျမ်းဂန်တွေထဲမှာချမ်းသာဒုက္ခကိုအဲ့လိုအကျဉ်းများဖြင့်၃မျိုးပိုင်းခြားပြီးတော့ပြတယ်ကာမဒုက္ခကာမချမ်းသာကာမဂုဏ်အာယုံ၅ပါးကိုအကြောင်းပြုပြီးတော့ဖြစ်ပေါ်တဲ့ဒုက္ခ။နောက်ဇာနာဒုက္ခဆိုတာဇန်ချမ်းသာ။နောက်တန်တိဒုက္ခဆိုတာနိဗ္ဗာန်ချမ်းသာ။အခုလည်းပဲဦးဇင်းတို့ဥပတေသလူလင်နဲ့ကောလိတလူလင်တို့ကနော်ဒီလူတွေအကုန်လုံးသူရောကိုရောလာမယ့်နှစ်တရာအတွင်းမှာအကုန်လုံးဟာပျက်စီးပြုံးတီးသွားကြမှာကြီးပဲ။မပျက်စီးသေးခင်မပြုံးတီးသေးခင်မှာတကယ်ကောင်းတဲ့ကောင်းတဲ့ချမ်းသာဒုက္ခကိုရရှိအောင်တို့ရှာဖွေသင့်တယ်လို့အဲ့လိုစဉ်းစားကြတယ်တဲ့အဲ့ဒါပွဲလမ်းသမင်းလည်းပြီးပြီဆိုတော့တကယ်ချင်းနှစ်ယောက်မင်းဒီနေ့မင်းကိုကြည်ရတာတိတ်ပြီးတော့ကြီးကြီးသားသားမရှိသလိုပဲမင်းကြည်ရတာလည်းအဲ့ဒီတိုင်ပဲမင်းဘာတွေစဉ်းစားမိတော့ငါဘာတွေစဉ်းစားမိတော့တိုင်ပင်ဆွေးနွေးကြတော့သူတို့စဉ်းစားမိတဲ့အချက်တွေကတိုက်တိုက်ဆိုင်ဆိုင်လာပြီးတော့ဒူးနေတယ်အဲ့လိုဆိုရင်တို့ဘာလုပ်မလဲဆိုတော့ဒါရင်အဲ့လိုဆိုရင်တစ္ဆာတရားအမှန်တရားကိုထုတ်ထွင်းပြီးတော့သိမြင်အောင်ကြိုးစားကြမယ်။ပြီးရင်အကောင်းဆုံးချမ်းသာကိုရရှိအောင်တို့ကြိုးစားကြမယ်ဆိုပြီးတော့သူတို့အဲ့ဒီအတွေ့အကြံတွေပေါ်တော့ကလောကသုံးပါးမှာမြတ်စွာဘုရားကမပွင့်သေးဘူး။အဲ့တော့သူတို့ဘာလုပ်လဲဆိုတော့ရှိသမျှစီးသေးကိုယ်ပေါ်ချစ်ကြတဲ့မျက်နှာကြတဲ့ကိုယ်ကလည်းချစ်ရတဲ့မျက်နှာရတဲ့ဒီအတိုင်းဝိုင်းအကုန်လုံးကိုစွန့်ပြီးတော့အဲ့ဒီခေအဲ့ဒီခါကသူတော်ကောင်းတယောက်လိုဝန်ခံပြီးတော့ဟုတ်ထိုက်တဲ့နာမည်ရှိနေတဲ့သိန်းကြီးဆရာကြီးရဲ့ထံမှာတပည့်ခံပြီးတော့ပရပိုက်ယဟန်တမျိုးပြုရတယ်ပေါ့။နော်အဓိကရည်ရွယ်ချက်က
ซาลูပြောရရင်တော့မသေးရတရားကိုရှာဖို့လို့ပေါ့နော်ကောင်းတဲ့ချက်ကောင်းတဲ့ချမ်းသာကိုရရှိနိုင်ဖို့တော့အဲ့လိုနဲ့သူတို့ပြပိုက်ယဟန်ပြူပြီးတော့ဟိုရက်ပိုင်းအတွင်းမှာပဲဒီသိန်းကြီးဆရာကြီးရဲ့အယူဝါဒတွေမှာတကယ်ချမ်းသာတဲ့ချမ်းသာမှန်ကိုရနိုင်တဲ့နီလံမတွေ့ရဘူးမပါဘူးဆိုတာကိုသူတို့သိတယ်အဲ့တော့တကယ်ချင်းနေရောက်ပြပိုက်တကယ်ချင်းနေရောက်ဘာတိုင်မြင်လဲဆိုတော့ခိုင်တကယ်
ဒီလိုဖြစ်ရင်လည်းမင်းကိုပြောပါမယ်အဲ့ဒါလိုနဲ့သူတို့လှည့်လေကျစားရင်းနဲ့နေလာလိုက်တာအဲ့ဒါလောကဒုမမှာမျိုးစွာဘုရားပွင့်နေမျိုးစွာဘုရားပွင့်လာတော့ပထမဦးဆုံးတရားဦးဓမ္မစကြာနော်ဓမ္မစကြာပေါ်တနာတုတ်တာသစ္စာ၄ပါးနဲ့ပတ်သက်ပြီးတော့အကျင့်တော်ဟောတဲ့တရားဒေသနာပေါ့နော်ပြန်စားဝေကင်၅ဦးကိုမဟောဘူးလားဗျာဟောတယ်အဲ့ဒီပြန်စားဝေကင်၅ဦးထဲမှာရှင်အတ္တဇိမထေရဆိုတာတကား
Ada lu sungguh cuan ni dek, kaita mabe. Sendari potran, pilihan be, ubat tiga perbaikan be, tulen be suan alungan, yuregu lele yene tuye. Tu dek aja lo, sen ada di kurom jaga. Aduin tanda malu ma doa moha abuda alang tadi, mesir dek tu aja. No, ini dah mimi dek di si ya kenyu ya di jauh lebe, alung dia ma ijan ne amu jaga pau ne. Aduin ne malu siang di dek dek lu ma doa moha mesir dek tu aja. Abi jemput main saya kali, alun dia mah nyindat dahulu tu ya, no? Di lo ejaan deh, di lo nyindat deh amu ya, pungtaran gua tu ya rane be, hari bokoh ya tamaroh, dekai amade yari gua timyan nale deh, nyamjanya si mene tu re lo kama miri deh, ubadi dah lu lengal be, ubadi dah prabe kali, si nari bokoh si lama bokoh surap, jenya dah kanga alun ajira gua, hola? Erane si ada di media sungan jual dua ratus nawan deh. Nampak kan light deh. Esok ni agak sombong biru, sombong biru. Tiap baju ada tu light tu ada. Elah sombong biru biru jodoh merah we. Sembilan deh. Sembilan ya yo yoga. Alamah cilen deh, tanjen deh, ijen deh, tinjeng deh. Sembilan baju gua siapa tembilo ya ham juga dah le. Sembilan ya siapa baju le. Sembilan siapa ya juwana ga belu juwana si le. Alu merah kaje lo siapa tu jaga. Ngaha korma buddha miyaswabhyayahu siya dhimpiro yaham jubhira. Ngaya siya miyaswabhyayahu. Adalu sulu siya, simpiyadu siya ye, yuwana gu dhibiro gu pyopjaba. Adalu siya antajika bhaabjyam jole suru. Ede ngaha tadanaroma miyaswabhyayahu dhamma. Yaham jura majya dhiri atwajam. Yudhisave pshadhiri atwajam. Ngaha miyaswabhyayahu yuwana miyaswabhyayahu dhyaditanarehu. Ngā amyāji mabhyotat dhīvū. No, deyāri gu, ngā amyāji mabhyotat dhīvū. Adhru bhyotat upadita pravika bhābhyole shura. Shimbhyā, deyāsakā shura, nēra miyāra ngā bhatāna mahupāvū. Chanda dukha gu, yāshī jen shura, acho jēzū gu, jītvā jīvū, yāshī tvā jīvū, acho kiksa pīvū gātāne, bhatāna vā. Kājau nēra miyāra gu, shimbhyā, pamāna mathāvēne, bhyotā bhyopābhyā. Eri doma sih anda di meti mereka. Siapa mahedo bawa wah, tidak hedo tetangga do aha. Tiden sayo niroro emu wadi mahatmano sura katali petalu jauh wali. No, lungeri nade yang di katali ya di bejua ya no. Nanti sali bangu kora bawa. No, loga ma. Siajen sura di doka acude yariha. Lujine yajine pichine sura tenar loba sura tumbuh ya tesa bu cangkam biru pichaya. Tumuri yang tisah sura, acang dia aku mampai tapene. Siapa yang sura di doka tisah? Di sini jemu di doka dia, belum apa biar tua ma, mahu bu sura adibe. Acang dia aku peta naimal ane doka sura acudia dia sayang biru. Tiket chana di chana mangu jame sura adibe. No di kata dia hor. Yang jenya doka evidan cima le buku pide dua jam. Di kata dia aku nalai dana, tuan lau nalai dana me. Di kata lau dong mahu no. Tawa lau nalai dana be, ada tuh dapat di mana punya aku yang biru, tiada lewa aku tuhan biru ti, lewa china aku yang mau pilih, oh asia ni dia dah we sudah aku tuh dekari nalai tuan, era ni sih dia di laut soyan to laut bibia, tapi rumah alam cikin yang ni deh, dengan yang dia yang si dia deh, tiada dia aku yang ti dia dua, pihok jisu biru ketika aku tergerak. Tajam di biru, ya tengah jengu. Pian biru, pio pia, di biru mah dawan sih deh pia so biru.
ရှင်သတိမတင်မြတ်ကိုရှိခိုးဥချပြီးတော့အဲ့ဒါရှင်မောက္ကလံဖြစ်လာမယ်ကောလိတပြဝိုက်ရှိတဲ့နေရာကိုသွားတယ်ဟိုရောက်တော့ကောလိတပြဝိုက်ကလည်းဉာဏ်ရှိတယ်ဒီဥပါဒိတပြဝိုက်ကိုမြင်တာနဲ့ပဲအော်ဒီနေ့ငါတငယ်ချင်းဟာခါတိုင်းနေနေမတူဘူးညနာအမှုရာအလွန်တရာမှကြည်လင်တန်ရှင်းတယ်သူရှားနေတဲ့အမှန်တရားဆိုတာကိုသူတွေ့ခဲ့ပြီနဲ့တူပါရဲ့ ပေးတယ်ရေအကဲခတ်မိတယ်နော်ဟုတ်လားအေးရှားနေတဲ့လူနဲ့ရှားတာကိုတွေ့သွားတဲ့လူဟာအမှုရာခြင်းဘယ်လိုမှမတူနိုင်ဘူးအစားတုံးကသူတို့ကဒီတစ္ဆာတရားဒီအမှန်တရားဒီချမ်းသာတရားကိုဒါရှားဖွေတဲ့အဆင့်ပဲရှိတယ်ခုဥပါဒိတပြဝိုက်ကရှားသတိမထင်မြင်ရတရားဒေသနာကိုနာယူပြီးတော့မြတ်စွာဘုရားရဲ့တရားဒေသနာကိုနာယူပြီးတော့သူရှားနေတဲ့အရာသူဘာဖြစ်သွားပြီတော့တွေ့သွားပြီ ရှာတဲ့လူရဲ့ပုံစံနဲ့တွေ့တဲ့လူရဲ့ပုံစံဟာဘယ်လိုမှမတူနိုင်ဘူး။တော့အပေါ်ရန်လေးပဲစဉ်းစားကြည့်လေ။အိမ်မှာပြည့်စုံတစ်ခုကိုပြောင်းလို့ရှာတယ်၊ရှာတယ်၊တောင်းတောက်ပြီးတော့လူကအိမ်ဒီမရဘူး၊ပြာရခတ်နေတဲ့သဘောအနေငယ်မြတ်တော့မရှိနိုင်ဘူးလား။ရှိတယ်။အခုလည်းပဲရှာဖွေးနေတော့ကအနေထားနဲ့တွေ့ရှိသွားတဲ့အခါမှာအနေထားမတူဘူးဆိုတာရဲ့တည်တည်သဘောမျိုးပေါ့။အဲ့ဒါဦးဇင်
ye. Elu biar lo, ubah dia perbaiki. How deh, ngah aman dia kesal dia aku tiga bi. Elu suruh ngah aku piang coba. Elu doma solo ngah kata dia aku piang biro jupian, no? Elu jupian leka. Si mama kelam si nama pokok solo dua le nyanyi lah we. Elu kata ye semua we. Kolida perbaiki le we. Toda badi menyap punya hujan lo. Tisa lewa ku, tuan biro tiga mieni bo. Elu doma tengah jin niang. เออดูสิเนี่ยดูเสียมีสวาพิจิกุตัวจะไม่เสียมีสวาพิจิกุตัวไม่สูรุสิเนี่ยดูเสียห้องชิดเด่นจริงเสียจิกุเลยดูบ่มาจิจูมีมาดีเด็ดจ้าจ่องจริงเสียจิกุเลยดูบ่ข้อไม่สูบีโร่ในเงี้ยเนี่ยเอาใจไม่บีโร่จริงเสียจิตีกุเห็นตัวเลยเสียแต่กันที่สัตย์เดียมันเดียกุตีบีโร่ฉันนั่นที่ฉันนั่นมันกุจ้าจินเลยสูรุสิเนี่ยมีสวาพิจิกุไล่เข้ามาจุดดูดมีสวาพิจิกุตัวรู้ไหม อันนั้นเสียงกูบ้าคนแรกมาติ้งจี้เสียจีก็บ้าเบี้ยวเลยสุดแล้วเดี๋ยวรู้เลยโอ้ยจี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 ลูกปีกามาแต่เสียงเปลี่ยนไปแล้วคัดเด็กขวางเงยกันเลยงามาลูกนายมูเลยเนาะเสียจีที่สูฮัลโหลนั่นไม่ได้ลูกเนี่ยช่วยยันดีตายไว้เนี่ยเจ้าสมุรีเนี่ยนี่ก็ปีกามาตุ้มยันเย็ดเว็บเช่นเนี่ยงาติ้งติ้งเงยเงยมันนี่นายมูสุดเลยที่เป็นว่าเว้ยเนาะโอ้ยจีจีลูกปีกามา แต่เส้นยังไม่รอดขัดเด็กขวางเงี้ยเลยไม่รู้นายมูเลยอันนั้นเราเจอได้การเจรจาอุบัติเหตุเนี่ยก็ได้ทางกับพับยังเจอลงสุดเลยเช่นเนี่ยฉันรู้ตัวเราเชี่ยเดี๋ยวไปดีกันเลยนักกันไล่จังมาอันนั้นเราสุดเลยเชี่ยเชี่ยยังไปได้ดีเนี่ยตัวไม่ถ้าจะไล่เข้ามาเราดึงยี่เสียจีกับพับยังเจ้าเบี้ยลงสุดเลยเดี๋ยวไปดูงามมาช่วยยังไปได้เนี่ยมาหัวเต็มลมสู้ยินเนี่ยเล่นกับงามไม่เหม่หรือลูกอาจิมา เส้นนั้นเด็ดเด็ดด้วยตัวเด็ดเด็ดยามเย็นยามสีเดือดรูเนี่ยเมื่อเส้นนั้นเว้นเนี่ยมาด้วยตัวเว้นเนี่ยพิจารณาเนี่ยปีโร่ยามเย็นยามไม่สีเดือดรูเลยแต่ดูเรื่องยามเว้นรูเทนเลยเด็ดเมื่อเส้นนั้นเด็ดมาด้วยตัวเด็ดอำมาตย์ได้มาตีเด็ดเด็ดยามเย็นยามเนื้อเดือดรูเรื่องยามเว้นยามว่าเด็ดอีอันนู้นสูรุสีเส้นนั้นเด็ดด้วยตัวเด็ดยามเย็นยามสีเดือดรูเลยกรมาบูดาทั้งตัวจารีเมื่อเส้นนั้นเด็ดมาด้วยตัวเด็ดยามเย็นยามไม่
ဒီစကားကိုထောက်သွားခြင်းသိဉ္ဇီချာကြီးဒီမြတ်စွာဘုရားဒီအလွန်မြင့်မြတ်တော့တည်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 တော့တရားတွေကိုတည်တယ်ဆိုတာလောက်တော့သူအရေးအမြဲနားလေတဲ့ဘောရှိတယ်ဆိုတာမခံမနိုင်ဘူးလားခံမနိုင်တယ်အဲ့လိုမြတ်စွာဘုရားအလွန်မြင့်မြတ်တဲ့သူဒီကိုသွားရင်ချမ်းသာတဲ့ချမ်းသာမှာကိုရမယ်ဆိုတာကိုတည်ရင်ဒါနဲ့ရင်လိုက်သွားပါတော့လားဆိုတာသူလိုက်နိုင်လားလိုက်နိုင်ဘူးဘာဖြစ်လို့မလိုက်နိုင်တာတ
ne biwa yin no anit tara ma shi da le ko anit tara shi de lo tin ne da anit tara shi da wo ja do anit tara ma shi hu lo tin ne da ayu sa de hma ne da tambo shi da ne tambo de ke ma shi da wo phwa chan pi lo tu na ma le de bu so de a de be lo ka man lo mya wo la ya de a de lo byo do ta be ni yak kwa le sai pye pi lo
เสียกูขอรู้ไม่ยากหรอกใครไม่ได้ไหนมุสุบีรอกเยสวาพิยาดีกูจวนตัวตัวเจ้าแล้วดูยังจะไปดีกันเลยไล่ถามเองเอาก็แล้วมีเยสวาพิยาดียาวดอดูดูเบี้ยวไม่สวยนะเยสวาพิยาโหเรตยาดีตนาโรดีเนี่ยเนี่ยจริงจริงจู่กูอัดตัวเจ้าลูกเจ็บไปอัดเว้ยมาเว้ยเนาะกอลิดาลูเลงะเชื่อมามากกว่าสุเรนนเมเน อันนี้โบนีมาจีเอต้ามูลตารีปุ๊บตระหนักเนาะอันนี้ลูเวตุรุนั่นเมื่อที่ดีเนี่ยเลยยารอยันเลเวรอยันเอ็กอาตาวกามาทิ้งเนี่ยนบ้าเยลูตาหน้าเรามาอัลลุนทิ้งเสียเลยบ่อันนี้ดีนี่เราอุจิโนฉันนารีปุ๊บตระกรมยาจีกันเนี่ยสวาพิยาทังโกตุรุลาเกลงมาเต็งจีเสียจีโกตุรุอับบาขอเกเรเจ้ากลับไปเมลูโอจีจีลูบีกามาขวางเอลีพยามปีรองามาลุนไหนมูลูพิโอเรเจ้า ยังสิ่งเดียวเลยก็รู้มาบูรณาท่านไล่ลิมเองยังไม่สิ่งเดียวเลยงานดีนี่เลยงามาปีตาเนี่ยมาผมสู้ยินเนี่ยลูกพี่เรื่องเจ้าดาริกุมยศวาพยากรเช่าท่านได้ขบมายศวาพยากรสู้ด้วยกับอุจิโนปีตาบังตระกอนนู้นเสียงพยากรเลยเนี่ยเงี้ยเสียงพยากรเลยเดียกาท่านเลยนับบุกอะไรมาหัวเนาะอาดาริตาระมดีโนดาริซาดาระดัตินาเตตาระนาริกิสันดีไม่ใช่เด็กกับบ้าโคศร เนี่ยดาราไม่ใช่ดาวก็เนี่ยดาราใช่เลยลูกเทนิจาร์เลยเนี่ยดาราใช่ดาวก็จ้าดาวเนี่ยดาราไม่ใช่ลูกเทนิจาร์เลยเนี่ยเป็นยังเนี่ยเรื่องปกติอ่ะตัวอย่างตัวอย่างเลยอ่ะมาอยู่ในเรื่องเดียวกันที่เกิดเนี่ยดาราใช่ดาวไม่ยานัยมูเลยแต่เป็นมากระทำเนาะเบี้ยวเก็บีเนาะดาวดาราซาดาราโดนเนี่ยเดี๋ยวว่าดาราซาดาราโดเตี๋ยดาราดีกิสันดีตามาเด็กกับบ้าโคศร้าย เนี่ยดาราชีดาวก็เนี่ยดาราชีเรลุเนี่ยดาราไม่ชีดาวก็เนี่ยดาราไม่ชีวุลุมั่งมั่งกันกันติดยามยิ่งยาเรียนชีญาเรียนปกุริจารอตัวเองด้วยเจนเด็กอารมณ์มันนี่เรื่องด้วยจังที่เกิดเนี่ยดาราชีดาวก็ชาในนี้ที่การดาลีเนี่ยบอกว่าดาวก็อุจิโนบายุเจนเนี่ยที่ยาเยสวาไว้ในเนี่ยพิวารุสุลุชีลุลกาจีมาที่เกิดดัมบูชีดาวก็ลบไปแล้วที่เกิดเนี่ยดาราชีดาวก็ยาอยู่ปัญชัยเจนเนี่ยสุลุชีเอ เบียร์ยังก็ดำบุหรี่เกี่ยวสิเลยเบียร์ยังก็ดำบุหรี่เกี่ยวมือสิวเบียร์ยังก็อันนี้ตาระที่เขาเดบเบียร์ยังก็อันนี้ตาระที่เขาไม่ฟูสุราโก้ข้อจำบีโร่น้าเลบุไม่รู้บุลาเลยถ้ากูน้าเลบุก็ปัจจุบันยี่จีเดสุเรเชกุบอลนเลบุทาเลบุจินุพยาบ้านเข้าละกูจินุเสียบีโร่พยาบ้านเบียร์ยังก็ดึกเกิดดำบุหรี่เลยเบียร์ยังก็ดึกเกิดดำบุหรี่ เบียร์ยังก็อันนี้ตาระตะโบพี่เดียร์เบียร์ยังก็อันนี้ตาระตะโบมาหูฟูสุราโอ้ต้องด้วยล่ะต้องส่งล่ะตัวด้วยเนี่ยตัวส่งเนี่ยตัวนั่งเสียงพี่ล่ะเนาะเบียร์ลองตัวกองยี่เส้นสังเกตเนาะเบียร์ลองตัวกองยี่ด้วยกูชี้ขันพี่ล่ะถ้าอุจิโนพิโอเมย์บ่อุจิโนง่ายง่ายเสียสัตว์กันดีบดอมากันน่าจะโดสูบีโรชีเลยเอริกันน่าจะมาอุจิโนพิยาลอง กันนาตรูตายเลยลูกเดียชนะเจ้าว่าเรื่องมีว่าลูกพี่เต้วิพากษ์ลากาซามาเยี่ยเส้นเองมีเมียเรื่องด้วยจังมีว่านบากากันนาตรูตายลูกเมาเมย์ลูกเมาหนูลูกได้เบียร์เรื่องนั้นไม่ปีเลยบ่แล้วเนี่ยชินนายจะยกหลานเราอีน้อยตาจ้าเรามีว่านบากวยเราในใจเราดอกที่ชีเรื่องสิ่งที่ตายวันกูโอ้โชว์ปีเราดูจิตยาวเนี่ยตัวนี้เกเรเราดูเส้นนั้นเลยบ้านเส้นนั้นเลยชัวร์ สุดท้ายเราอาศัยนาฬิกาดูเรื่องมาบอกกันเราอาศัยนาฬิกาดูมีอุปนั่นลูกว่าอย่าเรื่องยากเลยที่เกิดดัมบูชีเรื่องลูกดีกว่าลูกตัวไหนบุเขาต้องใช้กองเนี่ยมีแต่เดียมีแต่ชนะกูยาชีไหนบุงาจูดามีสุดเลยสิ่งเนี่ยถ้าดูจะตีวิปโสสนาเลยเอ็ดลูกสนาเลยข้าจะตีวิขานีมาดูสนาเลยเชียโน่ตรงเจ็บปานเอริเชกูดาอุจิโนพิโอมาเวโน่เอริเชตรงเนี่ยกันดัมบูชีได้ดัมบูไม่ชีได้ เนาะดีดัมโบสีเจนไม่สีเจนสุดาโก้ตัวด้วยลีเนี่ยตัวตัวส่งลีเนี่ยตัวตัวด้วยปีรบจ้าเสียงว่าตาเดียร์เนี่ยเขาเนี่ยรู้จริงรู้เท่มาเลยแต่รู้จริงรู้ตัววิบันเนี่ยตัวเส้นนาเนี่ยตัวอพยพทุกเด็กปัจจุบันเดือดเว้ยเนาะดัมโบสีเจนดัมโบไม่สีเจนอันนี้ตาละจะเกี่ยมสีเจนอันนี้ตาละจะเกี่ยมสีเจนสุดาด้วยกับบาลีสุดาปัญชัยเย็นเนี่ยส่งลูกเชนตัวปัจจุบันด้วยจีตัวเส้นนาจีดูได้ดูได้มา ไทยเดนเนี่ยปัญชัยมุสุราเนี่ยเราเนี่ยมีอะไรกว่าไม่มีสิ่งใดกูละเชื่อเนาะปัญชัยมุสุราเป็นสิ่งที่อุตส่าห์เชื่อเนาะเอริปัญชัยมุยเอริปัญชัยมุโบเวสิ่งนั้นเราจะอยากอุศิปิโร
မြတ်တော်တတ္တဝါတို့အတွက်ပေးအုံးမယ်ဝေအုံးမယ်မြှအုံးမယ်လှူမယ်တမ်းမယ်ဟုတ်လားအစသည်ရှိတဲ့စွန့်လွတ်နိုင်နေဆိုတဲ့ဒါနာသဘောစာကသဘောလည်းပဲဒီကမ္မတို့ဥစဉ်ရဲ့တန်တာမှာရံပါညာခါမရှိဘူးလားရှိတယ်ပိုင်းဆိုင်မှုလည်းရှိတယ်စွန့်လွတ်မှုလည်းရှိတယ်အဲ့ဒီပိုင်းဆိုင်မှုရဲ့အဲ့ဒီစွန့်လွတ်မှုရဲ့ဆက်ဆံမှုအကြီးကျယ်ရှိတယ်နော်ပိုင်းဆိုင်မှုဆိုတာမရှိဘဲနဲ
အဲ့ဒါကိုဘုရားလောင်းကပိုင်ဆိုင်မှုရဲ့တန်ဖိုးကဘလောက်စွန့်လွတ်မှုရဲ့တန်ဖိုးကဘလောက်ဆိုတာကိုနည်းနည်းသူဝေဖန်ပြီးတော့ပြတယ်။ဒါပေတဲ့ပေါင်းသူတော်ကောင်းတို့ဥဒင်းတို့လည်းပဲစဉ်းစားကြရပေါ့။အဲ့ဒါပိုင်ဆိုင်မှုနဲ့စွန့်လွတ်မှုကိုသူဘယ်လိုစဉ်းစားလဲဆိုတော့ပင်စန္နံဝေဒနာသာရတနာဘာဝေနာနေတာရတဣမတဒဏတဒါနနာမသာရောတဲ့။ပိုင်ဆိုင်မှုဆိုတဲ့ပစ္စည်းဥစ္စာဟာတကယ်တန်ဖိုးရှိတယ်လို့မဆိုနိုင်ဘူးတဲ့။ပိုင်ဆိုင်မှုဆိုတဲ့ပစ္စည်းဥစ္စာသည်တကယ်တန်ဖိုးရှိတယ်လို့မဆိုနိုင်ဘူးတဲ့အကြောင်းပြချက်ကဘာလဲဆိုတော့ပင်စန္နံဝေဒနာတာရဏဘာဝေနာယန္တုမျိုး၅ပါးကဖြက်စီးမယ်ဆိုရင်အလွဲတကူပြက်စီးသွားနိုင်တဲ့အတွက်ကြောင့်ပဲတဲ့ဇာလူတဲ့တဲ့ပြောရတော့ယန္တုမျိုး၅ပါးနဲ့ဆက်ဆံနေလို့မကင်းနိုင်ဘူးဆိုတဲ့သဘောပေါ့ဒီပစ္စည်းဥစ္စာတွေဟာကြည်မျိုးရင်လည်းကုန်နိုင်တယ်မီးလောင်ရင်လည်းကုန်နိုင်တယ်မင်းစုမင်းကြီးကသိမ့်မယ်ဆိုရင်လည်းပါသွားမယ်ဟုတ်လားမုံနဲ့လူတွေကတော့လူစိုးတခုတွေကတိုက်ခိုက်လူယူမယ်ဆိုရင်လည်းပါသွားနိုင်တယ်အခက်မသိရင်အသက်ပါတော့အပူပေးလည်းရနိုင်တယ်ဟုတ်လားဒါကြောင့်ပစ္စည်းဥစ္စာဆိုတာတကယ်ညံပါပါနဲ့ဝေဖန်စဉ်းစားမယ်ဆိုလို့ရှိရင်ဘာခိုင်မာမှုမှတကယ်တမ်းမရှိဘူးဘာအမကန်ချက်မှတိတိကျကျရေရာရာမရှိဘူးနော်ဒီနေမှာဦးရှင်တို့ဖေးသက်ပေါင်းသူတော်ကောင်းတို့ပစ္စည်းဥစ္စာကြီးဘာတန်ဖိုးမှမရှိဘူးလို့ဆိုလို့ဒါတော့မဟုတ်ပါဘူးနော်လောကကြီးမှာဇာဝနေရေးပညာရေးလူမှုရေးကျမ်းမာရေးဒီအရေးတွေရှိနေတဲ့အတွက်ကြောင့်ဒီခန္ဓာဝန်ကိုပြည်ပြည်လဲလဲအစဉ်ပြေစွာထမ်းဆောင်နိုင်ဖို့လိုပါတယ်။ဒါကြောင့်ပစ္စည်းဥစ္စာရဲ့လိုအပ်မှုမှာအလွန်တရာမှအရေးကြီးရှိတယ်ဆိုတာလည်းဦးဇင်းတို့နားလည်ပါလေ။သို့တော့ပစ္စည်းဥစ္စာရဲ့တန်ဖိုးကိုရှိတာထက်ပိုပြီးတော့မတွက်မိဖို့လည်းအရေးကြီးတယ်ဆိုတာလေးကိုတော့ပြောခြင်းနော်လိုတာနဲ့ပိုပြီးတော့တန်ဖိုးမထားမိဖို့လည်းလိုမယ်လို့ထင်တယ်ဒီကံကတော့ပစ္စည်းဥစ္စာမရှိမဖြစ်တဲ့အပိုင်းရှိသလိုသူ့မှာမကောင်းတဲ့အချက်တွေလည်းအများကြီးရှိတာပဲဒီနေမှာဦးဇင်းတို့ပစ္စည်းဥစ္စာရဲ့မကောင်းတဲ့အချက်တွေကိုလည်းမြင်တတ်ဖို့လိုတယ်ဆိုကြပါစို့ပစ္စည်းဥစ္စာရလာပြီပိုင်ဆိုင်လာပြီဘာကြောင့်ဒီပစ္စည်းဥစ္စာရလာတယ်လဲပိုင်ဆိုင်လာတယ်လဲအကြောင်းတရားလေးကိုရှားကြည့်သမ်းပါများသောအားဖြင့်တော့လောဘဒေါသနဲ့ပူပူလောင်လောင်ဆင်းဆင်းရဲရဲကြိုးစားအထုတ်ထားရလို့ရတာပါသူ့ရဲ့အကြောင်းတရားသိကောင်းလာတယ်လို့တော့မဆိုနိုင်ဘူးဟုတ်တယ်မဟုတ်လားနော်တတောင်တတန်နဲ့တကယ်လွယ်လွယ်ကူကူချမ်းချမ်းသာသာရတယ်ဆိုတာအလုံးမရှားပါတယ်အများစုကတော့ရည်ပူရအဖြစ်လောဘဒေါသနဲ့ပဲယဉ်ပြီးတော့ရှားရတာပါပင်ပန်းမှုနဲ့ပဲယဉ်ပြီးတော့ရှားရတာပါတချို့ဒီပစ္စည်းဥစ္စာရဖို့အတွက်ကျမကြီးနဲ့ယဉ်လိုက်ရတာရှိတယ်ကျမကြီးပေးလိုက်ရတာရှိတယ်တချို့အသက်ပါယဉ်လိုက်ရတာရှိတယ်နော်ရလာပြီဆိုပြန်တော့ဟောတဲ့ရလာပြီဆိုတော့လည်းပဲပစ္စည်းသွားမလေးလားဆိုတဲ့ဆူရင်မှုနဲ့ပူလောင်မှုနဲ့ရောနေတဲ့သဘောရှိတယ်။တော့ချမ်းသာကြီးတက်တက်တန်တန်လေးတော့မဟုတ်ဘူးဆိုတာသိကြတယ်။ဟုတ်ရဲ့လား။ဆူရင်မှုပူလောင်မှုဟာပစ္စည်းဥစ္စာမှာရောနေတယ်ဆိုတာမထင်ရှားဘူးလား။ထင်ရှားတယ်ဒါဘလို့မှမငြင်းနိုင်ဘူးနော်။အေးနောက်ဆုံးဦးရှင်တို့ဟိုကိုဘလို့မှမဖြစ်ချင်နဲ့ဒီပစ္စည်းဥစ္စာတွေပျက်စီးသွားပြီးဆုံးရှုံးသွားပြီးဆိုတာမျိုးကြီးနဲ့များတွေ့မယ်ဆိုရင်ဟောတချို့မနေတတ်မထိုင်တတ်တက်မတက်ချစ်မတက်ပူကြတယ်။တို့ယူသွားတာရှိတယ်တချို့ကျမကြီးဖောက်ပြန်သွားတာရှိတယ်။တချို့ပစ္စည်းဥစ္စာတွေကိုတော့အကြောင်းကြောင့်ပေးဆုံးသွားတာတောင်ရှိတယ်။နောက်ဆုံးတနေ့ဒီပစ္စည်းဥစ္စာကိုဆွဲလန်းမမောတဲ့စိတ်နဲ့မစွန့်နိုင်မခွာရဖြစ်ပြီးတော့မြတ်သေးမယ်ဆိုရင်လည်းပဲဒုတိယဘဝမှာကောင်းနိုင်ကြအကြောင်းမရှိဘူး။ဒါပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့ဘက်ဆုံးတောင်းဆုံးမြင်တတ်ဖို့လိုတာပေါ့။ပစ္စည်းဥစ္စာအရေးကြီးလိုအပ်တယ်ဆိုတဲ့အပိုင်းကတော့ဦးဇင်းတို့သိပြီးတော့ပြောစရာလုံးဝမထင်ဘူး။လိုအပ်တယ်ကြီးပြီလူတွေကအရန်ထင်ကြတာပေါ့။ဟုတ်လားတကယ်တမ်းကတော့လိုအပ်တဲ့အပိုင်းရှိတယ်လို့မကောင်းတဲ့အပိုင်းလည်းရှိတယ်ဆိုတာနားလည်ဖို့မလိုဘူးလားလိုတယ်ဒါပေမဲ့ဒီနေရာမှာပစ္စည်းဥစ္စာရဲ့တန်ဖိုးဆိုတာကပစ္စည်းဥစ္စာပေါ်မှာကြီးမူတည်တယ်လို့တော့မဆိုနိုင်ဘူးဒီပစ္စည်းဥစ္စာကိုပိုင်ဆိုင်တဲ့ပုံကိုရဲ့အည်အသွေးပေါ်မှာလည်းမူတည်မယ်လို့ထင်ဖဏန္တိဘောဂတုံပေတာနောစပါဏကဝေတိနောတဲ့မြတ်စွာဘုရားရဲ့စကားတော်လေးတစ်ခွန်းရှိတယ်ဒုံမေတာပညာမေ့ရတဲ့ပုံကိုယ်တို့ကိုဘောဂပစ္စည်းဥစ္စာတို့ဒီဟဏန္တိအသေးတတ်တဲ့ဂုံဤ။န
Nhà nếm mẹ xuyên kì xíu xà đúc hóa chi thiệt phí này nè xô lệ thị vệ. Hậu lá. Đà bì mẹ lù nó xa bà ra kì vệ tì nô lệ. Bà ra kì vệ tì nô. Nếp bàn đi ưu tò tập hạ căng của xa mì chà lệ bốc cù lì vô rô. Kì xíu xà gà đúc hóa mẹ bế này ngủ lụ xô thả lệ. Thái chẳng bình tập bóng tù lò lù. Kì xíu xà gà bánh xanh lệ bốc cù yế ạ dì tùy bò mà lệ vệ. Mù mù tì vù lạ vẹ. Mù tì lệ. Thái chẳng bình tù. ဒီပစ္စည်းဥစ္စာဆိုတဲ့ပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့တနိုင်နေမြကြည်ရပြည့်မြတ်မှန်မှန်ကန်ကန်နားလည်ဖို့မလိုဘူးလားလို့တယ်ဒီနေရာမှာဘုရားလောင်းကတော့ပစ္စည်းဥစ္စာဒီနော်ပစ္စည်းကိုင်ကြုံရင်လွယ်လွယ်ကူကူပစ္စည်းသွားနိုင်တဲ့အတွက်ကြောင့်တကယ်တန်ဖိုးရှိတဲ့အရာလို့တော့မဆိုနိုင်ဘူးတဲ့ဒါနဲ့အဲ့ဒီပစ္စည်းဥစ္စာတွေကတကယ်တန်ဖိုးရှိတာကိုမရနိုင်ဘူးလားဆိုတော့အ
ကိုယ့်ရဲ့အစွမ်းအစားနဲ့ရှားထားတဲ့ပစ္စည်းဥစ္စာတွေကိုကိုတယောက်တည်းသုံးမယ်ဆိုတဲ့အမြင်မျိုးတစ်ကျော်လုံးပြီးတော့လူမဲ့တမ်းပဲပြိမဲ့ကမ်းပဲဝေးနိုင်မယ်မျှနိုင်မယ်ကိုပစ္စည်းဥစ္စာတွေကြောင့်ဘာတို့သူတွေချမ်းသာပါစေဆိုတဲ့စိတ်ထားနဲ့ပြီးကမ်းနိုင်မယ်ဆွန့်လွတ်နိုင်မယ်ဆိုလို့ရှိရင်ဒီပြီးကမ်းရင်ဆွန့်လွတ်ခြင်းဒီလုံးတရားမှမြင့်မြတ်တဲ့သဘောဖြစ်တ
ရင်အလွယ်တကူပျက်စီးတယ်။ဆွန့်လွတ်မှုဆိုတာကအလွယ်တကူပျက်စီးသွားတဲ့သဘောမရှိဘူး။နော်ဒါနစေတနာလေးကိုယ်တန်တမှာဖြစ်တဲ့သဘောပဲ။ဒါကြောင့်ဒါနစေတနာကတော့သင်္ခါရတရားဖြစ်တဲ့အတွက်ကြောင့်ဖြစ်ပြီးရင်ပြင်ရတာပါပဲ။သို့တော့ဖြစ်လျာဘဝမှာကောင်းကျိုးချမ်းသာကိုပေးမယ်ဆိုတဲ့အစွမ်းတတ္တိတစ်မျိုးကိုမြှုပ်နှံပြီးတော့တဲ့တော့ပြောရရင်ကမ္မပစ္စည်းကတတ္တိအနေနဲ့ရောက်ရဘဝရရခန္ဓာမှာသူကအစဉ်အမြဲရှိနေတယ်။ပိုင်ဆိုင်မှုဆိုတာကတော့ဟိုကိုကကံနေဉာဏ်နေဝိရိယတွေကောင်းလွန်လို့တသက်လုံးမပျက်စီးအောင်ထိန်းနိုင်တဲ့ဆိုအုံးတော်မှခန္ဓာကိုယ်ကြီးပျက်စီးပြီဆိုတာနဲ့ဒါတွေဟာကိုဟာလို့တော့ပြောလို့မရတော့ဆွန့်လွတ်မှုဆိုတဲ့ဒါနသဘောကတော့အဲ့လိုမဟုတ်ခန္ဓာကိုယ်ပျက်စီးတဲ့တနေ့မှတောင်မှသူ့ကိုယ်ကိုဆွန့်သွန်စရာမလိုရောက်ရဘဝရရခန္ဓာမှာသူဒီအစွမ်းတတ္တိတမျိုးအနေနဲ့အစဉ်အမြဲကိုယ့်နောက်ကိုလိုက်မဲ့သဘောမျိုးပေါ့ဒါကြောင့်ဦးဇင်းတို့ဒီဒါနစေတနာကိုအနုဂါမိကဥစ္စာလို့ကျမ်းဂန်ဒီထဲကပြောတယ်အနုဂါမိကဆိုတာအစဉ်လိုက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အနုဂါမိကဆိုတာအစဉ်လိုက်တယ်သူကိုထားခဲ့စရာမလိုဆိုကြပါစို့ဦးဇင်းတို့ဘုရားလောင်းကြီးဩဘဝပေါင်းများစွာမြင့်မြတ်တဲ့အလုပ်ကုသိုလ်ကောင်းမှုအလုပ်ပါရမီအလုပ်တွေကိုလုပ်တော့ခန္ဓာတွေကတော့ပျက်စီးတာပဲလေလူဖြစ်တယ်ခွေးဖြစ်တယ်ဝက်ဖြစ်တယ်နွားဖြစ်တယ်ဟုတ်လားဒါပေမဲ့လို့ဒီပြုတ်ထားတဲ့မြင့်မြတ်တဲ့အမှုကလေးကတော့ဘယ်ဘဝပဲရောက်ရောက်ဘယ်ခန္ဓာပဲရရသူကတော့ရှိမနေဘူးလားရှိနေတယ်ဒါကိုပဲဦးဇင်းတို့ပါရမီလို့ဆိုတယ်မဟုတ်လားဒီဒါကြောင့်ပြည့်တဲ့ပေါင်းတော်ကောင်းတို့ဒါနစေတနာသည်အလုံးမအမခံချက်ရှိတယ်နော်ပျက်စီးလွယ်တဲ့သဘောမဟုတ်ဘူးဒါကြောင့်ဦးဇင်းတို့ဝိသုဒ္ဓံဆိုတော့ဘုရားကြီးကလောကကြီးမှာအရာအလုံးပျက်စီးနေတယ်တဲ့မပျက်စီးတာရဲ့လို့တခုမှမရှိဘူးဒါပေမဲ့လို့နိဗ္ဗာန်ချမ်းသာကိုရလိုတဲ့စိတ်နဲ့ပြုထားတဲ့ကုသိုလ်ကောင်းမှုဆိုတဲ့တခုသောသဘောတရားကတော့ဘယ်သောအခါကာလမှမပျက်စီးဘူးတဲ့နိဗ္ဗာန်ချမ်းသာကိုရအောင်အကျိုးဆောင်မပေးရမချင်းသူဒီဘဝတိုင်းဘဝတိုင်းမှာအစွမ်းတတ္တိတစ်မျိုးအနေနဲ့ရှိမနေဘူးလားရှိနေတယ်တဲ့တယ်ပြောရရင်ကမ္မပစ္စည်းကတတ္တိအနေနဲ့ရှိနေတယ်ဒါကြောင့်တတ္တဝါတွေတယောက်နဲ့တယောက်မတူဘူးဆိုတာအဲ့ဒီအချက်ပဲဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းတတော်ကောင်းတို့ပိုင်ဆိုင်မှုနဲ့ဆွတ်လွတ်မှုတည်တန်ဖိုးခြင်းနှိုင်းရှင်ကြည့်မယ်ဆိုရင်အလွန်တရာမှမကွာခြားဘူးလားကွာခြားတယ်နောက်ပြီးတော့ပိုင်ဆိုင်မှုဆိုတာကအမြဲတမ်းစိုးရိမ်ခြင်းပူလောင်ခြင်းနဲ့ရောပြောင်းတယ်ဆွလုံးမှုဆိုတာကအဲ့လိုစိုးရိမ်ခြင်းပူလောင်ခြင်းဖြစ်စရာအကြောင်းမရှိဘူး။သူကတော့တွေးမိတိုင်းပီတိဖြစ်ရတယ်၊ဝမ်းသာရတယ်၊ကြည်နူးရတယ်။ဟုတ်ရဲ့လား။ဒါကြောင့်ပိဋကပေါင်းတော်ကောင်းတို့ဘဝမှာပထမအနှစ်သာရအနေနဲ့ဆွလုံးမှုဆိုတာကိုနားလည်ရမယ်။အဲ့ဒီဆွလုံးမှုဒီဘယ်ကနေထုတ်ယူရမှာလဲဆိုတော့အနှစ်မရှိပါဘူးလို့ပြောထားတဲ့ပိုင်ဆိုင်မှုတွေကနေထုတ်ယူရမှာ။တဲ့နဲ့ပြောရရင်တော့ဦးဇင်းတို့ဆွန့်လွတ်မှုမပါတော့ပိုင်ဆိုင်မှုသည်ဘာတန်ဖိုးမှသိပြီးတော့ရှိတယ်လို့မဆိုနိုင်ဘူးဆိုတဲ့အချက်။ဒါကြောင့်ကိုရရှိထားတဲ့ဒီပိုင်ဆိုင်မှုတွေကနေထိုက်တိအားလျော်စွာဆွန့်လွတ်နိုင်အောင်ကြိုးစားဖို့မလိုဘူးလား။လိုတယ်။တကယ်လို့ဆွန့်လွတ်မှုသာမပါဘူးဆိုရင်တော့ဘာဒီဘလောက်ပဲရှိနေရှိနေအဲ့ဒါတကယ်တန်ဖိုးရှိတယ်လို့မဆိုနိုင်ဘူး။ဦးဇင်းတို့မြတ်စွာဘုရားလက်ထက်က
อบุตรกันตะเทศุราชีเดเปียตาตะมีไม่ชีเดตะเทบ่เนาะอลอเตยามะฉันตาจวยว่าได้กระดิลีเซนเราต้องปั่นไฉมุชีเดโลชูเลยดาใบแม้ลูกอลอเตยามะเหนเหมียวเลยบะจุกูมาเปโบสิทธิ์มวนตาโอตุ๊มยางกูเปโบนินีตานาตุกูตูดองมะตะทาโอเนาะซาเยบุงยีเฮเนตะกวยทะเมเมซาเอเดวุเยอวุจังเมวุเดซองเยติยะทีเวซองเนซียินยะทาโอเวซีเดเดฮุล่ะ ဒီလိုနဲ့ပိုင်ဆိုင်မှုကိုပဲအမွန်တင်ပြီးတော့နေသွားရင်းနဲ့အချင်းကြတော့လည်းပဲဘဝဆိုတာပြီးရတာပါပဲဟုတ်လားအဲ့လိုတည်ဆုံးသွားပြီဆိုတော့ဒီပစ္စည်းဥစ္စာတွေအကုန်လုံးဟာမင်းဘာနာဖြစ်တယ်အဲ့ဒါကောသလမင်းကြီးကလက်အစည်းပေါင်းများစွာနဲ့ခုနှစ်ရက်လောက်တောင်တိုက်ယူရတယ်လို့ဆိုတယ်အဲ့ဒီမှာကောသလမင်းကြီးကမျက်စွာဘုရားကိုရှောက်တယ်ဒီအကြောင်းအရာကိုမျက်စွာဘုရားတဲ့အလုံးမအောင်စရာကောင်
ဒီလိုလူမျိုးလဲလောကမှာရှိသေးတာပဲလို့တအားတော်ရှောက်တယ်ပေါ့ကောသလမင်းကြီးကအဲ့ဒီတော့မြတ်စွာဘုရားကတခါကြီးတဲ့ဒီလိုပဲလောကကြီးမှာဉာဏ်ပညာမရှိကြတဲ့ပုဂ္ဂိုလ်တွေပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဟာတော်တွေကဘီလူဆောင်တဲ့ရေကန်နဲ့တူတယ်တဲ့ဒီဥမာလေးကိုအရှင်ကအလွန်သဘောကျတယ်ဟုတ်လားတော်တွေကဘီလူဆောင်တဲ့ရေကန်နဲ့ဘယ်သူမှမတုံးနိုင်မစဟိုမချိုးလိုက်ရဘဲနဲ့
ုင်ဆိုင်မှုဒီဘာမှတန်ဖို့မရှိဘူးရည်ရှိတော့တွေးတဲ့ဖို့လိုတာပေါ့နော်ဒီဒါကြောင့်ဦးဇင်းတို့အနှစ်သာရရှိတာရဲ့အနှစ်သာရမရှိတာရဲ့ကိုခွဲခြားပြီးတော့နားလည်ဖို့အတွက်နံပါတ်1ဒါနှိုင်းချိန်ပြီးတော့စဉ်းစားစရာတတွဲပေါ့ပိုင်ဆိုင်မှုဆိုတဲ့ဥစ္စာပစ္စည်းရဲ့စွန့်လွတ်မှုဆိုတဲ့ဒါနစေတနာရဲ့ဘယ်ရာကတန်ဖိုးရှိတယ်လဲဘယ်ရာကတန်ဖိုးတကယ်မရှိဘူးလဲဆိုတာကိုကိုညံတယ်လည်းပဲချက်တွင်ပြီးတော့စဉ်းစားတတ်ဖို့လိုသေးတယ်ပေါ့နော်။ဟေးဒါဦးဇင်းတို့ဘုရားလောင်းကြီးစဉ်းစားတဲ့ပထမအချက်။နောက်ဦးဇင်းတို့ဒုတိယအတွဲဆက်ပြီးတော့စဉ်းစားကြည့်တယ်တဲ့။ဒုတိယစဉ်းစားတာကတော့ဒီခန္ဓာကိုယ်ကြီးနဲ့ကိုခြင်းတီလဆိုတဲ့အတွဲကိုသူစဉ်းစားကြည့်တယ်။နောက်ခန္ဓာကိုယ်ကြီးဒါလူတိုင်းရှိတယ်ပေါ့နော်။ကိုခြင်းတီလဆိုတာလည်းပဲဒီခန္ဓာကိုယ်ကြီးနဲ့ကင်းပြီးတော့ဖြစ်တာမဟုတ်ဘူး။ဒီခန္ဓာကိုယ်ကြီးကိုပဲအရင်ပြုတ်ပြီးတော့ကိုခြင်းတီလဆိုတာဖြစ်ရတယ်။အဲ့တော့ခန္ဓာကိုယ်နဲ့ကိုခြင်းတီလကိုဘယ်ဟာကတန်ဖိုးတကယ်ရှိတယ်လဲဘယ်ဟာကတန်ဖိုးတကယ်မရှိဘူးလဲဆိုတာကိုသူဝေဖန်ကြည့်တယ်။အဲ့လိုဝေဖန်ကြည့်တဲ့အခါကျတော့ခန္ဓာကိုယ်ကြီးဟာတကယ်တန်ဖိုးရှိတဲ့အရာမဟုတ်ဘူးဆိုတဲ့အဖြေထွက်တယ်တဲ့။ခန္ဓာကိုယ်ဒီတန်ဖိုးတကယ်မရှိဘူးဆိုတဲ့အဖြေကိုသူဟာအကြောင်းမဲ့ထုတ်လိုက်တာတော့မဟုတ်ဘူး။အကြောင်းပြချက်ကတော့ခိုင်ခိုင်လုံလုံကိုရှိနေတယ်။အဲ့ဒါပါလဲဆိုတော့ဘဟုရောဂာဏံတာရဒနာဘာဝေနနေတာရတအိမတခန္ဓာတတိလနာမတာရောတဲ့ခန္ဓာကိုယ်ကြီးဟာတကယ်တန်ဖိုးရှိတဲ့အရာမဟုတ်ပါဘူးတကယ်အဖို့တန်တဲ့အရာမဟုတ်ပါဘူးဆိုတာဘာကြောင့်ပြောရတာလဲဘာကြောင့်ဒီအဖြစ်ထွက်ရတာလဲဆိုရင်တဲ့ဘဟုရောဂာဏံတာရဒနာဘာဝေနတဲ့များပြားလှစွာသောယောဂဝေဒနာမတတ်တာမှုတို့ကအမြဲတမ်းနှိမ့်ဆက်နေတဲ့အတွက်ကြောင့်ဒီခန္ဓာကိုယ်ဟာတကယ်တန်ဖိုးရှိတဲ့အရာလို့မဆိုနိုင်ဘူးတဲ့နော်အဝိဇ္ဇာတရားတွေအာကြီးလုံးလို့ဆွဲလန်းမှုတွေရင်မှုမှုတွေနဲ့ဒီခန္ဓာကိုယ်ကြီးကိုဖက်တွယ်ပြီးတော့ထားလို့သာထားနေတယ်။တကယ်တမ်းကသူ့ရဲ့အကြောင်းကိုအမှန်သိမယ်ဆိုလို့ရှိရင်ဒါဟာတွတ်တာချင်းစရာမက်မောချင်းစရာကောင်းတဲ့အရာမဟုတ်ဘူးဆိုတာကိုတော့သိနိုင်တယ်ပေါ့။ဟုတ်ရဲ့လား။တကယ်တမ်းကခန္ဓာကိုယ်ဟာတန်ဖိုးမရှိဘူး။အဖို့မတန်ဘူး။ဘာကြောင့်လဲ။ယောဂါသဘောသေးတာနဲ့ကြီးတာပဲကွာမယ်အမြဲတမ်းရှိနေတယ်။ဒီနေ့မှဥစဉ်တို့ရှိယုံရှိကံကိုတွားရမှစီစားရမှစီထိုးရမှငါခန္ဓာကိုယ်ကြီးယောဂဖြစ်နေပြီလို့အဲ့တော့တိမယ်ဆိုရင်တော့ဒီအသည့်ကိုပြည့်စုံတဲ့အသည့်လို့မဆိုနိုင်ဘူးဟုတ်လားတကယ်တမ်းကမတက်တာတဲ့သဘောကတေးတာနဲ့ကြီးတာပဲကွာလေအများကြီးရှိတယ်တော့ညောင်းလို့လှဲလဲရတာဟုတ်လားအေးလို့အဝတ်ကလေးဖုံးလဲရတာအိုက်လို့ရက်ခတ်လဲရတာဟုတ်လားအသက်ရှူမောလို့ခါဆန်ပြီးတော့ရှူလဲရတာတန်းလဲရတာဒါအ ਨੇ ဆုံးဒါလေးကတော့အများကြီးလို့လို့ရှိမနေဘူးလားရှိနေတယ်နောက်ပြီးတော့တရက်တရက်ကိုနော်၃ချိန်၄ချိန်လောက်အစာရေသာကျွေးပွေးပြီးတော့ဇိကိစ္စဆိုတဲ့ဆာလောင်ခြင်းယောဂဝေဒနာကိုကုစားနေရတဲ့အနေအထားလည်းပဲအမြဲတမ်းရှိဘူးလားရှိတယ်ဒီခန္ဓာကိုယ်ကြီးရှင်သန်နေဆိုတာကစားတော့အပ်တော့အစာအာဟာရကိုလောင်ကျွမ်းစေရင်ကုန်ခန်းစေရင်ဖြင့်ရှင်သန်ရတာအလကားရှင်ရတာမဟုတ်နော်ကာတစဉ်ပြီးတယ်ဆိုတာထဲထဲကိုစီထည့်ပေးထားလို့ရှင်ကိုလောင်ကျွမ်းစေရင်ကုန်ခန်းစေရင်ဖြင့်ပြီးရတာဟုတ်လားအရင်ရှိတယ်နော်ဒီခိုင်းမိုင်းများအဲ့လိုဒီခန္ဓာကိုယ်ကြီးရှင်သန်နေတယ်ရက်တည်နေတယ်ဆိုတာဒီအာဟာရဓာတ်တွေကိုလောင်ကျွမ်းရင်ပုံခန်းရင်ဖြင့်ရှင်သန်ရတာအ
Kalau mana kena teh dari hara ni lelak dok mesir. Sintangka ada tu pelayan. Kalau kena gaji kan, ngarai mam mesir. Teh be om sura. Salam jen sura. Wiran yoga aku piang biru madam mula. Tahu ni. Adi yoga aku dekat malu ujian dulu. Mereka kuzan ya lah. No, dari kuzan tahu ni. Di sana tahu siapa itu jual mana siapa yang pui yang tui yang cian yang biu yang su yang harap biji tena harap usaha resolek isah sena demi su yang tiada siapa kau nihlu jasa pihon. No, dalam wika siapa yang jom dia kulo dalam jasa pihon. No, sah harap usaha resolek tetapi kisah mahal. Kau akan kau lu lelu kuku jani yang mesti tapi melu. No, di sana di sana ni lah sih. Kau yang biru saya ada, aku tu nasi yang ada, ada nasi yang ada. Di kerajaan di negeri itu saya punya. Ada biaya nak balik. Tato baru ya kena di harap aku ni ada luat de. Kalau luat ni deh sura kuasa. Tapi yoga demi ulu sura mula sura ini. Tapi yang kena di yoga ni ada sih deh sura aku nale bulu de. Tapi yang saya faham nak kula pida degaji ku hotara sih de. Tekan nama yang jama barai, lu kuku kuku, wen kami solusi ye. Hari bokor di kuku kena ya janggu, aman dah dekai mati lu wen kena barai. Kena ya janggu dekai ti meso ye. Kena ha tekan alimnya dong, kau ni tu bumi siu lu ti nai nai, mien nai nai. Dadi lu nyan lu aji lu lora bo. No kuku kena kuku dekai tri sai biro. Pampsi ni dale, kau nari la, surari la lu. Mienan tri taji nai me solusi ye. Karena desak lima makam musuh aku ti nai nai mien nai nai bo, kuda garam ada ujian udah juga. Karena ya bo mak di cara itu bo ayam saya itu bo ti biru mesiu, mien nai naulai de cara naulai de, hula, nenek cara ti de tu de naulai biru. Kuka na jangan aku ti bo majuza bo, majuza role dekele mati bo, hula. Kau mien so apa ya lawan aku belu senar ni de. Karena di yoga itu bo mien nai si de dua jauh, dekai kau ni itu bo. Mahal, tiket yang mesti dia tu boh, mahal boh. Begini tu dia mah, karena aku jadi, adura sura, najin yang tu boh mian si dia. Pada sejuta kedam bima, ruka ya tembok tidak, tembok tidak. Adura bahut dengan banyak tanah tidur, orang tidur. Di lantai si alir dia sura, alir mahal. Karena ya jangan dia suap yang jodoh. Pada sejuta kedam bima, ruka ya tembok tidak. Allah dia sanjere, no ayuh ne dure, ayuri ne disau dare, najin yang tu bo amiran sihre, kai mire tu bo mesihre, di kana ya tu bo ko amanda miang cizan lo meswabya jawat ha, ada mau jenuh kana ya tu bo ne pada biro, adura sura segalung lepa, long segun lazai kam, adura sura, najin nire, kana ko ha barero, najin nire. Ini emak adura najin yang sura ne pada biro, mengus lo iya lo tu mula objore dia, no? Nampak dia seradura dia, ulu nala, hula. Ada jila bi, bawa mandi kere cini miala bi suro, tu miala setelung lupa di, hula. Ti biro kau na, mesir. Agunung jongjue cangce biro, agunung ha, cakna ipi ni, hula. Ulu ku nala, tayar culu jiri, tengah jiri lima jiri. Di dalam komputer saya wanita biasa, macam tu, dah ada jilu kopi dah, lu biasa yoga di sini pula, sih, dah ulu nala dah, cuma macam ni pun. Di ulu nala dek saya, saya ni orang dengi macam ni, mau ugen di lain pula, orang, hula, dah kalau kau ni ni orang bapu, orang ni macam ni, hula, senarai ini, ugen bapu lama tu, nala, serah dua, nak duri yang naji ni kan, roga dua ada. Yoga jang nala, luar ramu udah buat tegang engkau bersih dia. Tapi me yoga dia kau ni bi, so ini lebih menau lah, nale. Yoga kan ni selalu najinya dia tu. Nau so najinya kan semua nale kau ni. Elah baru solo kiri dah dua nale, no kiri dah dua jang nala. Loba pilu nala dua lah, doa pilu nala dua lah. No di loba doa pilu nale sura gu tibu jado, toto meluhu ya. Bongsor dekat mana tu ujian aku tu ujian ni kan? Tapi ujian oleh duduk bawa, hula. Di lama doa hari ni, ni ni dah solo. Nalu nama mesti, jenlu jema mesti, hula. Mayu di dia mana ni ni dia pukang lu, pulu puma mesti, langlu langha mesti. Tukar di dia ni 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 dah, hula. Tapi yang lama doa jauh, karena ha najis mari sura aku tiji ni soye.
Loba doda mishilo najin yen dabo mishile dita tambu dabo miu lego Adui ejong si ong kangamu miya ong Juzha atau tabu do lume tene Hola Loba mishilo tata lago jongbu ma Loba shira toto bima ma lao sura go Tinai la Soja mazo ujendo Lonchang nare lure amyena aji tewe niyare lure Nibure khana lao toyen bulaji launaji pyoja rawe li Ha nibure mawe amyena Awak mabah awak ni, alam jangan lama ni dia lulus ini, nampak tu bukan aje, lama aje lulus ni dah tapi lor, macam apa? Di bawah apa le? Cengah cina, orang lagi macam ni. Lama doa jauh, najis ni sura ko, tenaga ni sura. Lama doa masih we ni, najis ni ada boh masih we, tetapi ada boh si sura ko, ti nai ni nai, jauh jauh lori sura di bawah, oh ya lah. Tadi ni mahu jenuh, karena ha najis ni ada boh si sura, nampak tapi lor, sekarang ni nene betul doa, no? Ada banyak orang belum sana le. Jawa itu boleh amieran si ni dia tu yang dikana kudi dikehendam si dia tu sunai boleh. Toto, tu ne adua pshede kujen tila sudah tu ne kem biro sunai mana? Dikana kugu be acam biu biro. Ngaya kaya ganjau, ngaya wajib ganjau. Dwaro ta dwarim sini bazi ne. No, kaya gan wajib gan gua. Biar kau angsang tina gua. Dah tila lu sura mula. Di ne mau jenol tila sura gan, nemu si heja. Malupte malupai dahgu malupsi awam syangjian lupsi ada tila, saudara kami dari Saudi kaya ada tila, tu mianteh betapa, tu miao sama kau, dah malupte malupai dari kisari, tadu wari saudara, siantan mugo, amian lusung me, tambo tazung me, betapa tadu wari siantan jene, hula, tu miane siantan mugo, macam siapa mugo, tu miane siantan mugo macam siapa, loga jie, tambah wadi jie, niya ma alio saudara, kuye siantan mugo, tercini ma, macam si kaya ni me. Hola, tadi yang bawa mah, loka mah, di sini tamu sudah gum, siapa sih temu? Tadi yang demi ada mata yang demi awsa, koya udah aje membiarau, no? Elo malupte malupai dah gum, malup si awang siang net tila, dah gum warid dan tila nukon. Noda tila demi ujian ni deh. Ada apa le sura? Lupte malupai dah gum, lupai mah jizu net tila, sari dan tila nukon ni deh. Ada apa le apa le sura? Malupte malupai dahgu, malupsi fu ajiji dulu. Lupte malupai dahgu, lupsi fu le ajiji de sura dewe, macam siapa la, macam siapa ni? Adalu malupte malupai dahgu, malupsi, lupte malupai dahgu, lupsi, lupte malupai dah sura ga, bima de sura, tadmi de ya boma piwa me tawone wudiah de si de, hula, tadmi de sura bima de ya boma luya me tawone si de, adalu ga me sura cincin, sura miao cincin, ni gu mana cincin, tawone sura m siu la, si de. Era itu lupa si awak jauzah boleh lori. Era itu kujen tila aku dikana aku cang cubi lupa si awak lupa ni bersuara. Era akarai mah ane jauh doanya. Hola, kujen tila dah mabahu dikana aku jitu tak bersuara. Bah dan bu masih dulu masuknai bu. Bah ane dah masih dulu masuknai bu. Bah jangan le. Jauga ye ane sedah bu kaya yumnya dah tak bersih dulu jauh dah akarai lusuya. Di ni mahu jenuh akane ane suraga tetapi ni pada biro tunya ramai ahula. No akar suraga ro tika ni terbom siuli. Akane di sana jenuh botoh mencasa mekanali suami biro jauh juga biro biasi itu ame. Tuwa akar we gubya. Hula tu tu lebe di akar gubeh jumpi biro ane sura siya. Ane si biro suraga no terutama muzi me doaula. Ji doaui no ane ni di sana dah biasi suraga di sana bogo ga ajan tiri me. Adi biasi ga nama dia me. Hola, mohon ni tu berdau tu ni lalu tarap jisir itu, cuba kita lalu tarap dah, mesti. Hola, di bagaimana? Karena ni ya kuat cahaya tu. Ada lupa ujian tu, kujian tila di, ni dah bawa objek deh. Karena aku di, kah dah bawa objek deh. Tapi kalau karena aku di, langsung kaya ni dah bawa apa? Nanti bangte ya aduh mal jisir apa? Di karena aku gua jumpi biru objek bola le, jodamu, pshamamu, mangamu sura. Di kujian tila garo, luaran tido apa? Dua ro, abjasiu, mateu. Jadi luar itu teu awi, nama mateu, jangan ni. Kujen tila kau nono. No dari kalau malu ujian abu yang lihat ujian joji dah wa, hula. Tapi yang beda bang tu dah kau nu. Di kana kau ne kujen tila di, dudia adoe. Kujen tila di, dudia bawa majasi yang juzah ya me, ane tana kebawa. Hula, pada dua si dua ya. Nadai si tua, no? Bayi saya mu di udah akarega nipiro, sunlo mu sura ni kujang out, thutte full dole bo.
Kana go di udo akaregan e biro, go jet di la so de ane go to de full lorebo. Tini ama bai sai mu go bajang akalu biwa de le, jang jaje le mamine no, piasi kwen joye lole go go piasi naine, janum yung awane sasan e lo. Di kana go go bajang akala volu piwa de le, yoga widana mia swapse sasan e lo. Hoya la via, e, ada uye no, na dwe si bawi no, na da dia. Now, so, and do I got alone lean the delusuyame. Alone live is another yakomare. Ella jar of Pialonga, blues in the lesuro. Decent mushure, civitane, power nadia would do a piano. Shinta mu. No, poama, dear bidia, the chimidici. No, nini, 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 Eri ni ni dia sura, dah sian ni dia. No, elah aku bakal no, siwita di sian tamu. Eri sian tamu ye, eri sian tamu gua jangju biru apa boleh ni. Tambah tak bawa na, ubat na bawa na alu soya me. Tamari dia apa ni ada ya? Tamari sura kalau tinggi ni ada bobo. Beli biola no, dia sura kalau yudan nanda tu bawa dia tu ye, memiye ni ada bobo. Amma ada yang ti dia ada bobo soya masuk. Eri tamari eri dia ni. No, Shantan Jinye Anitana Pshitire Piyalawa. Pabilu le shura. Adinyam Jinye Bhavana Deya Mappare Shantan Mugaro. Bhadda Muma Shire Lom Sunai Mure. Pabilu le. Tumma le Chong Pya Jaya Khai Ngai Lom Shire. No. Shantan Muma Dambur Gheem Shibu Lu Pyo Aje Chong Pya Jaya Khai Ngai Lom Shire. Naisa Di Dabawe Na Abhena Pilana Tho. Nitarada imada jivitata bhavana nama tarore. No? Nisadi tabhavina mamyejian tabhodi abhena pilana to amyera nisa nire adwajam. Ho, jambya jaga ehrabe. Mamyejian tabhoga bharero amyera nisa nilo. Arima, mamyejian tabhoga nisa de sura niya ma. Piyalonga abhena sura sikalung liwa tong teta unta. Abhena sura ga amyera. No? Di sini ni mama, mienya ni tu, ni isi makan yang ada cincin cincin macam ni. Hola, sini ni mama, mienya ni tu, ni isi makan yang ada cincin cincin macam ni. Mienya ni isi makan yang ada, no? Mienya ni tu ni berpihak ni. Belu sini ni mewah pipi, sini ni bukunya sini ni mewah pipi, sana ni bukunya sini ni mewah pipi. Tadi awak ni dia mahu dorang ubi orang apa? Dia uti mana ni ber? Jauhnya itu akhaya senda ni mewah pipi, ni mewah itu akhaya senda ni mewah pipi. Bawa mah belu ni ni le cie mewah pipi. Di senda ni mana ni alu di, mana ni ada boleh ni sejauh ni ada kaya. No, bawa pipi, belu pipi ni mewah sen sen, biso ni ada cie, biso ni alu bawa masih. Asam biso senda ni le kasi le, dekat le asam biso ni sen ni ada cie. Bawa mata kali pio-pio ini seni ada sih le, dekat le pimi ini seni ada le sih le, no? Dekat le manajemen ini ni ada sih le, dekat le manajemen lo ni ada le sih le, kan manajemen ini ni ni, manajemen lo ni ni, belu ni dah mula ni ni ya siya siya, pisau ni ada siapa we, memilih tu bawa memilih sih le, no? Dekat malu sena no, memilih tu bawa memilih sih le, bawa mau jenuh suja maju. Ada kose, ada sese, niara luri siwa. Adi luri hari, ada sese, ada kose sura mo. Tapi yang nanti jaga mahau, tapi yang nanti jaga mahau. Tengne bima, tengne jaga. Tengne ne biro, adi tengne ne bima, nau tengne sabiro ne kunciila. Adi tengne malle betala bima, betala siya. Adi betala malle tiya bima, tiya siya. Nau tiya desu bima, desu malau tiya sabiro sentang kunciila. Adi tiya malave tanayi bima tanayi shengwenyare. Adi tanayi malave, sishirashi nathau no, lakai maimya. Adi tanayi malave, tamine bima tamine shendangwenyare. Adi tamine malave, tasaka bima tasaka shendangwenyare. Adi tasaka matau ma, kukhe ho mili shaka. Tasaka ye apongdeya bonyan, tavongo bancha biro pchanayin, naayi shemo la. No? Mili shaka, tasaka bima, nao tasaka, เช่นนั้นเว้ยนั่นสักการ์ดเดียวเองเดี๋ยวเช่นนั้นเว้ยไม่ใช่เต็มเบี้ยวอันยันตะขันนาบีมาตะขันนาบัวฮะเช่นนั้นเว้ยใช่เลยเอาละอัลลอฮ์เลี้ยงเลี้ยงมีมีอันเชิงหงพิจารณาสวาบเช่นพยองเลี้ยงพิจารณาเลยเป็นเช่นนั้นยังกูมา
ya sain ta lo ti da aun lo ta lo ma ya au sin pi pi ma pi pi twa be pi ya da chi be ho ye la a lon lin myan ne nung da ne da phit phit pyaung le ni de so da ma tin sha bu la tin sha de blaw thi myan le so da ga lo pyo bu do do khet de bo di ne ma u jin lo le di so ji ga lo u ma le ne pyo de bya u jin lo le di u ma le ko tbo ja lo no ma ja khana pyo phit de bo ba pyo le so da yuan yi ta taung long shi de sa au ji to ko de Alon tet de su de chong din bi lo se wang du ne thu cha lai dai so de khachet the be a the song yue ne ao song yue pao twa dai so de a twen ma a the song yue ne ao song yue thi ao pao twa de a do di ti chet the a twen ma de bai ne the di a yue de taung pao twa de lo tin sia shi da bo tu do a lo do ma ho ti yue bi ma de yue pao ya de da san na ji yin ti nai de no prathama a yue ne dutiya a yue pao de a chain ka la chin tu nai da la မတူနိုင်မှုမတူနိုင်မှုဒါညံနဲ့ပဲစဉ်းစားလို့ရတယ်ဘယ်လောက်ကြာလဲလို့တော့ပြောလို့မရဘူးအခုခေတ်အလွန်ပြင်းထန်တဲ့ဟိုအရှင်အဟုန်နဲ့တိုးတက်နေတာခေတ်ကြီးမှာဟိုရွက်ရည်တန်းလောက်ဒါမှမဟုတ်တန်းပေါင်းများစွာရှိတဲ့စာအုပ်ကြီးတအုပ်ပေါ့နော်အဲ့ဒါကိုဖောက်နိုင်တဲ့အလွန်တရာကြီးတဲ့ဆိုရည်တစ်ချောင်းတင်ပြီးတော့ကရိန်းကြီးဝင်းချီဆက်ကြီးတွေနဲ့ထိမ့်ပြီးတော့ဒိုင်းဆိုထုချလိုက်အောင်မယ်
yang nama tinai mula, tinai deh. Aku adan cek mian deh sura jeli yang deh. Oh sura kaya, wujud jauh tuar deh. Miu mung liri gua tu pshatan tuar deh. Pertama miu mung pshatan ya, dudia miu mung pshatan. Singgalan yang tunai nala, adunai gua. Dan niannya jari, nolak ayu main dia. Oh ya lah. Ada dekatan apa bawa masih tuan ni deh sura. Alun turau net kenali jen sientan biru tuar deh lah. Siene dege, siene dege. Hola, piade, piade, pore, piade. Oh, ada ribe kue dah, ribe kat tu dua belum sunai mula, sunai ni. Tajam dire sura, tu buat dekat dire, di sura, adesi dulu. Kenalan, kenalan, di ni le, adesi sura, om siu la, si le. Wibadan nyampian, di om nyam jualan yang le, jang sura. Adi kenalan, kenalan, di sun ni le, cekup nyam ji le, tu buat. Hudi ma, di sian nyam sura, dekiran garo. Kenalan di sungai ni le, memijen dabo amijen si le, oh ya lah, berjumpa tinggal lumia aku, no, sudah masuk, keliti aku, keran dekau ni si gan ni berasa aku tuan si le, no keliti aku, si bibi je me kebijen ni tosong lagi pade, itu dosa si nama, di sana aku berlupa balai, no si gan si le no, no ke balai. Tawasal lagi pada no, jadi sahli ko senarai sama, oh ya lah. Aduh bapa wama, senjir hari web pih pih, senjir hari web pih pih, china hari web pih pih, senjir hari web pih pih, pih pih bijian tawasal, bisanya rahsia bawa. Tapi di ikhaya dia gua, kalau macam ujian urut dia, tapi biro nyambi nyam, macam sahna nyam dia lo, bawa gua web accounting ni, nyandur ni, twitter ni, dekat change ni, di lo doa ni nampu, oh ya lah. Aku bayar orang apa biar lo. Sebenarnya ni, mienan mienan tu boleh ni sesiapa kaya le. Dah jauh tu dia dah mesti dia lom sunai mula. Di ni mah ujian orang maru. Sebenarnya ni dah mesti dia sura surang aji mesu ni tidur jah. Enak apa besu orang le surang. Yang semua bayar ya tanah ni tu ni ada di luar sura sebenarnya belum dah mesti bawa le. Apa biar lo le. Sebenarnya ni ada di bawah duka dia lumia orang yang kangen si lo dah mesti dia lom jual. Hola. Aku biar ni dah, adik sih orang macam biar biar ni dah mahal, no? Di yang kamu mabawi ni, tu tu kah lu orang jua kamu mabawi ni, bawa ye jang kah na ye jang gua aman dah ti orang jua atau dek jenya ya orang jua atau dek lu mabawi ni, sienda muli bawa mana ni yang ni ni doa ni, ni tan yuli ni lo, bawa dah mesti dah lu masukan ayo. Tapi cuma lu aja macam yang ni sieni dah lu tenen, patut dek muma mesiu, baju gua muma mesiu. Bawa mah ada sih yang lupa sih yang doa ni. Minta asyik ni macam ada asyik aja macam. Bapa macam mana kisari, bapa macam tu le kisari ni. Cing kongnya ni bo. Enak soalnya, ada sih tak muka dan bukti dia lulus naik dah. Nisa ya wabah apsir tetet niara apsir itu jauh dah dekat dan bukti dia lulus naik bo. Pido hari ni, tu tu belu eh sih sih pido lah. Tapi sih tak muka dekat dan bukti bo. Toto, oh ada toto lah aje je, no. Eri sienta mu jani re kaidan ma. Bawa ye jang kana ye jang bu aman dan timi nale ang juzah atau de
Tamari dia, kenya dia, ya, om, josa, atote, bawana, aloko, luna, mesoeno, eri, shenta, muga, alon, nitana, shito, abilo, suya. Hola. Tavale, shenta, muna, game, video, di bawana, dia, so, aloha, mala, malona. Shenli, didem, yaro, lulu, yare. Nasuja, mazo, josua, so, the gilalo, jogari, nisa, lalo, no, masana, madonna, impinit, kaida, madoma. Sika Puma Lady, Nyanga Puma Lady, Nidhi, Shinni Lady, and Diluko Lulu Yadi. Now, Jenna Ludi Suraga, Ula Vinala Vishu and Lulu Yara Maho. But the Yamawana Lu Suraga, Lumesu and Luluro, Meyahula. To the Jama Yimagone Chimaro, Tia on Lupu Suraga, Meluebo. Tame Lulu Yare a Bangalam Shibula, Shire. Tajambida Bondurando, Shinta Mudi, Bawana Diana, Ya on Luni, Mahofu Suyeno. Tamburke Shilo, Masunaibu. Bawana Nyangino Shinta Mu Tataka Tamburke Mishibu. Taja Bawana Shi on Luyame. Eri Bawana Sura Babiolo. Tamarine Pinagupiora. No Babiore? Tamarine Pinagupiore. Tamari Sura Tamata Bawanabo. Ducho Piora no? Pinya Suraga, we brother Nam Bawana. Dinia Mapinya Lu Yeme. Hola. Pinya Dida Leye. Ilidago. Digon chopime, Kirida Jamchime to Karigo, Digon chopi nine. Do the Mari will a peru mea, Pandulule. Tinye Musu let the Mari Mishiven, Mamangangan Tidia to the Pinya, Mapshin Hilove. The Mari di Pinya, and Dizo and John Lusole. The Mahido Viku Yetabu Damzana Dilule, Miaswapia Hore. Tinye Musu let the Mari Mishiven, Mamanganga, Hodi, Mandi, Mene Tidia to the Pinya Sura, Mapshin Hilo. Tajambina Bondo the Wando. Tamari le tambum jiula, jire. Tajamiaswa viaga tila dadana, tamari dadana, pinya dadana lu. The kandana tamari go nea bibiro, hotarabo. Hodamola. No tila deka, tamari deka, pinya deka lu, a jingoleve, a lu domu sumo hobataula, hotar. Taja di tamari di pinya. No tamari soda di nyan the bo a jamiambo. Inya sodaga, di yuja nandan to ye, chichin, yachingo, timian nale nanya the bobo. Udiyata Kaminiya Pichin Pichin Utinian Nine Riya Ya Pusin Nibidikaya Kirida will pop quipido, Dinine, Mian Nine Nama Dukakaya, Gonswa Dukago, Chunin Bazin Nine, Swan Shide Pichin Pichin Utida the Bow with Tabakoblo, Pienya Eri Pienya Uya on Luya Eri Pienya Uya Genesueno, Blue Josa Mesue The Divitan did another Malade, Nilam Yane, and Y Josayame โยคายะฤทธิ์ผิดใดติอองโจษายะเมกายานุปัตตนาตรีปทานโลสุราบ่เนาะขันธ์5ဝေဒနာฤทธิ์ผิดใดติอองโจษายะเมกองกองสุสุสิญญะนาเวผิดๆฉันนาดาเวผิดๆสิทธิ์ฤทธิ์ผิดใดติอองโลยะเมธรรมตบฤทธิ์ผิดใดติอองโลยะเมหุล่ะกายานุปัตตนาเวทนานุปัตตนาสิทธานุปัตตนาธัมมานุปัตตนาตรีปทานโลตรีปทานเปตยาเลบะอนิจจุปโยวะเยนเนาะกุขานามาผิดเสียอจองชีติอาเลอสว่า ผิดบ่ผิดบ่นี่แหละดีตบาวะเตียรี่ดียุคตะนันตะตบาวะเตียรี่โอผิดใดผิดใดติอองโจษาดาบะเวตรีปิฏฐานเจตนานี้ซอล่ะเนาะだจังอฉิงใดติอองโจษาอิริยาบถใดติอองโจษาเนียใดติอองโจษาเนียบ่ยวยเนอฉิงบ่ยวยเนอิริยาบ่บ่ยวยเนบ่ฮู้ล่ะเบลุอณีทามาเวผิดๆติอองโจษายะเมจุผิดๆผิดๆแม่นําผิดๆผิดๆแม่ บาริเวผิดๆผิดๆน่ะผิดผิดใดผิดใดติอ๋อจุษาอัฏฐุพุอี้จีเนี่ยบ่อะหลุผิดใดน่ะติเหมือนส่วนผิดบ่ล่ะเดดีตบาวะเตียรี่ฮะปัจฉิชุบเปี่ยวไล่นี่น่ะเว้ยส่วนอนิสสัจฉะกูอมันใดไม่ติเนี่ยจังบามาไม่ใช่อะหลุอนิสสัจฉะกูติบีส่วนเนาะตะคู่ပြောเกเรอนิตตาระหลุส่วนเนี่ยปัญญาฤดูตบาวนาเตียรี่กูไม่อยากล่ะอยากเลยตมาริยอตะคาละมาบ่าล่ะมาเลยถ้าอย่างอุญิโรเปตบ้องตระวังโน ไอ้ตมารีไอ้ปัญญาဆိုတဲ့ภาวนาတရားတွေဟိုတော့အနှစ်သာရမပါဘူးဆိုရင်တော့ရှင်းသာမှုတွေတန်ဖို့ရှိတယ်လို့မဆိုနိုင်ဘူးတဲ့ဟုတ်ရလားဒါကြောင့်ရှင်းသန်းနေရတဲ့အခိုက်မှာภาวนาတရားကိုရအောင်ကြိုးစားရင်ဖြင့်အနှစ်သာရရှိအောင်ဒီတက်ဖို့လိုတယ်ပေါ့ဒါကြောင့်ရှင်းသန်ခြင်းရဲ့အနှစ်သာရသည်ภาวนาတရားဖြစ်တယ်လို့နားလေရဘူးဘုရားတို့ဒီနေရာမှာတတိယအတွေ့အထိနဲ့ပတ်သက်ပြီးတော့ နားလေကြဖို့ဆက်ဆက်ပြီးတော့တွေးနိုင်ကြဖို့အတွက်ဇတ်တော်လေးတစ်ခုကိုဦးဇင်းပြောချက်ဏီကုန်းချုပ်ပေါ့နော်ဇတ်တော်လေးကတူတူလေးပါပြောစရာအလွန်ကောင်းတယ်အဲ့ဒီဇတ်တော်လေးရဲ့နာမည်ကမူလပရိယာယဇတ်တဲ့
เนื้อสวาบียาบ้าจังโหราลงสุรเนื้อสวาบียาเลือดกังลมมามานาจีเดียงอาญาชีเดแล้วปีติกาตัวมุนตั้มยาวลาโรเนื้อสวาบียาเลือดปีติกาตัวมุนตั้มดาวเวดูเลือดปีติกาตัวมุนตั้มดาวเวพม่าทุรามุฟูสุบีโรเนื้อสวาบียาโกพูมีโกข้าซาโกเดียนาโกดังตัวว่าติเสงวันซาวุลสุเรมานาโกเจ้าเสียก้าวเนาะเอ็ดดูมามานาเนี่ยขัดทันดีดาวมีเนื้อสวาบียาตีโรมุมีโนมุโรอะไรยังอาญาโกขอบีโร มูลปริยาญาตุดังสุราบุหรี่มามานาจ้าบุตรหัวละถ้าจะเอริยานี่เอริตุดังบุนาเนี่ยตุลุมานามเลวถ้าจะนามเลยนะเลยนามเลยองค์หัวไหลดาวเองมามานาหัวละระบ่าวพยายามยิ่งอสวรสุราบลูชีเดตวากายยิ่งอสวรสุราบลูชีเดสุราตุลุตีตัวองค์ลมยาสวาบียาติดเต็นตีได้ดาวุอดีองค์ลุไหลเดตวากุถ้าจะเอริเดตนาบุนาปีโดเอริยังงายาวามยาวเชมิชิว พอลูกว่ามันยาวดารงสโลน้ำเลยโลแต่จะอดีตเราได้ยังส่งมาทุลุสังสารมาแทนแทนท่าเลยเดี๋ยวนายยังส่งนะอดีตยังมาอยากรู้ดีว่ามันยาวเชื่อมิชิยาเลโก้เนี่ยเข้าใจที่เป็นเดี๋ยวนายส่วนนี้เนาะส่งแต่เดียร์ตัวหลานเลยเดี๋ยวนายยังส่งนะยังรู้ดีว่ามันยาวจ้าโก้อีลูส่งแต่อดีตเราดามาเราทุลุชายาอดีตได้ไหมเดี๋ยวนายยังส่งนะยังรู้ดีว่ามันยาวจ้าเลโก้เนี่ยพับบิลโลน้ำเลยโลอดีตเรามาทุลุมามานาเรียจ้าเลย อุตนาอริตุดันยิ่งผัดจีเรหูเดือดตัวน้าเลวขึ้นเดออดัมยศว่าพี่ยศว่าสุราเบลูตาวกายยศว่าสุราเบลูสุราตีตัวเราตุลุยมามานาจ้าเองเอริมาเดชาตัวยานีกามยศว่าพี่อากูที่ยานียามามานาจ้าเรื่องจังหวะเสาตัวมามยศว่าพี่อากาที่ยังอาญาเยี่ยมมามานาโง่งาดีบัวเดงาชูนิงเกลามโหผู้ชีรุงอะไรชูนิงเกบุเรศุบิรอะไรมูลาปรียาญาเสดสะดอลีเรกูขอเลย ไอ้ที่จะดอเรม่าปีนี้เราพยายามเลี้ยงกันคู่ตัวบัวรุ่งอ่ะเราจะไปบอมยาสัวกูปีนี้เต็มจ้าปีอะไรที่ทำมาบอกข้าเสียใจพี่เด้เสียใจสุดเราจะไปมีมือตัวยาบ่เราจะเชื่อมารอโอ้ยไม่ต้องมันจีจ่าเลยพี่เจ้าสาวเลยเจ้าว่าจ่าเลยปูน่ารู้เลยง่ายจ้าปีนี้เต็มยาวหลังจ้าพยายามลองดีจ้าดอกปีนี้ต้องมองกูตัวเต็มยาเลยแต่จวนยาเลย พี่เจ้าตัวโมเลต์จะไปเลยสวยงามเสียใจเลยพี่เจ้าตัวโมเลต์จะด่าไปดูเลยพี่เจ้าตัวโมเลต์จะด่าไปบ้ามาทุลามโอ้ผู้มานากันละเลยเสียใจดีกว่ามาตัวอ่ะบุที่รู้เนี่ยจะได้เจอเราเสียใจกันเนบูซาสโลนี่เลยแล้วจะไปดีกันไม่ยอมเลยยอมลาบีรองเสียใจน้ามาชีนี่เลยสีเป็นกุลเล่นเนี่ยเข้าบีรองเขาดีสีเป็นฮะป้าเนี่ยมาไม่ชีบูโลเสียใจกูส่งชีบีรองเจ้าจ้า ไอ้ที่ว่าเสียใจกันไอ้ที่ว่าเรียกคนขอบิดกันงานเวรุลาจ้าเมนูก็เสียบ่สัตว์คุ้มไม่เมย์แล้วก็เมนูพี่ใจยังไงมันลิมเบว่าบางอย่างปูปีโรดูเลยทุระก็ติดเลยสุดเลยได้เบว่าไอ้ที่มาพิจารณาการทารีที่ว่าอยู่ปีโรเมย์เนี่ยว่าไอ้ลองลินเนี่ยได้ไอ้ที่ว่าชีเด็กการทารีอ่ะพอดูเลยพี่ว่าทารีสุดแล้วการล็อกกันตัดดีบูดานิตาเวนีว่าทหารจันทร์ โยสากาลากระโดดบูดาตาบูดาเป็นสันนิบสีเรื่องเวลาพามิโอเลชุดอ่ะกาโลเฉิงกาลาดีแต่หัดนามิมีเนี่ยดกว่าแต่เวเนว่าอารมณ์ทรงดานิมเชกงโดบูดานิตัดวารุโกกระตีว้ามิโอเนี่ยเฉิงกาลาดีมิมีเนี่ยดกว่าอารมณ์ทรงโดตัดวารุโกว้ามิโอเนี่ยสุโลราก็เฉิงหาตุกุดูโก ตัดวารีโก้คงข้างตัวอ๋อว่ามีพิษเดี๋ยวละแล้วคนในเซนียาไม่รู้คนในชาวเซียชินีวิชอย่างคนในบงบงอย่างชาวบงกงตัวแบบจะบงไม่เจนเลยปัจจุบันว่าตัวละกาลาก็ว่าตัวละไอ้กาลาเยว่ามีอย่างกูมาขยันเลยตัดวารีลูกเบ็ดระว่ามาไม่ใช่เบ็ดระว่ามาลุงยิ่งชนะกว่าไม่ใช่ไอ้กาลาก็เลยมีเรื่องว่าเลยมาว่าเรื่องเช่นนี้ลูกไม่ใช่ กูว่าถ้าดูกูไม่ก็ไม่ไหมตัวกูเป็นว่าไม่ไหมตัวมีเรื่องว่าเนี่ยว่าเราไม่มีอยู่ยศูนี่ไม่ตัวละนี่ไม่ลูกใครนี่ไม่ตัวเราเนาะก็มีเรื่องว่าเนี่ยนะเว้ยยศว่าส่งกูเอ็งนี่เด็กชิมาเราตัวเราโกกูว่ามีอยู่เลยเป้มีเรื่องว่าเนี่ยเด็กตัวจังจะดีว่าเนี่ยเด็กเจ้าเราแบบเช่นเราโกมาบ่เขาได้หมดละถ้าอย่างมีแต่บางตัวเราเนาะกาลาสุดเลยเชิงดีมีเนี่ยเด็กว่าแต่ว่าอารมณ์กูบาลูนี่เนี่ยว่ามีอยู่เนี่ย เรียนได้ยาวเรื่องกูต้องมาชีวิตเนาะเรียนเช่นตัวนะไปแต่บางตัวเราดีขันบีโดนาทำอย่างเขาละเชิงกาลาดี
มีมีเนี่ยตัวว่าลงจงโตตัดตัววารีกูว่ามีอยู่นี่เลยถ้าพี่ไม่รู้เลยลงทุ่งเนี่ยตัดตัววารีเอริตัดตัววากาโรโยสะกาลากระโตปุโตตัดตัววาอารมณ์กูว่ามีอยู่นี่เลยเชิงกาลากูตัวก็เปลี่ยนไปรอว่ามีอยู่ที่เดียวโอ้เราทุ่งเนาะตัดตัววารีกูว่ามีอยู่นี่เลยเชิงกาลากูแบบตัวก็เปลี่ยนไปรอว่ามีอยู่ที่เดียวถ้าเรามาการูเลยตาบูดาปัสสนิงเป็นสิ ตัดตัววารีกูบูรณ์องเช่นนี้เลยอย่างกูตัวก็เปลี่ยนไปแล้วเช่นเดียวสุรามีเนี่ยเช่นตาบอกอย่างเด็กมาอีเดียทำไมเราเห็นเราเช่นวิสุยยังบ้านเช่นเดียวมีเนี่ยเช่นเดียวเนาะเลยเส้นมีพิเศษเช่นไหมแค่มีพิเศษเช่นไหมเทมีพิเศษเช่นไหมมีดูมีพิเศษเช่นไหมบาเวพิเศษมีรอมีเนี่ยเชียร์อันนี้แบบตัดตัววารีกูบูรณ์องเช่นนี้เลยอย่างกูอันนี้ตัดตัวก็ตัวก็เปลี่ยนไปแล้วเช่นเดียวมีกูเป็นมีเนี่ยเปลี่ยนไปแล้วช่วยไหน เอริตัดตัวเบตัดตัวเลยดูไม่รับมาเว้ยมาพี่นายเนาะแล้วพี่ยังลองว่างานเวรู้ไม่รู้ด้วยเช่นคนนี้ยังพี่ไหมไม่รู้ยังส่วนสิ่งเหล่านั้นก็จะพี่ชาก็จะแล้วมาเวรีก็คงต้องชาจะแต่เมียนี่นี่น้อยจะเช่นนี้ละตัวยี่ก็คงนอนเลยพี่ก็ทุ่มละแล้วตอนนี้คนนี้ยังเดินหนีจ้ารอเสียอีสิ่งนี้ยังลาจ้าเรียนนักเอาชาแล้วเสียอีเป็นอุปสิทธิ์ดีเวลามาตีหูชั่ว พี่กูไม่เบี้ยวได้ไงมาเสียยี่กันบาเบี้ยวเลยชัวร์ลูไรลูไรท่านดีไม่ขับประมาณนาชีเดอูกองชีจาราจันตุตุเบย์เลยทวีเมลูเบี้ยวเลยสักกูอามาตันตีไหนน้าเลยไหนเนี่ยยานน้าจะจงชีบุกันหรอมันเลวบ้าหูเลยเอาละลูไรลูไรท่านดีไม่ขับประมาณนาชีเดกาวโนชีจาเลย แต่เวเมติดเดียนเดียนเดียนยันสุราปาวุกะติดเลยกิสาบ่ฟูสุราพี่ว่าเอริโรมาพี่ลองว่าเช่นกาลาดีตัดตัวอารมณ์กูมีมีเนี่ยตัวว่ามีพิเศษดูดอตัวตัดตัวอารมณ์เช่นกาลาดูเว็บยันบีดอว่ามีเลยตัดตัวอารมณ์กูบุ้งเช่นนี่เลยอย่างกูตัวพิเศษเอริตัดตัวสุราย่านากูพี่ว่าเลยแล้วก็ดูดามัวกิริดาอดอดีอากงกงตัวองจูซาอัตุนัยเนี่ยย่านากูพี่ว่าเลย ทีนี้มาอุจินุย่านาอาชีพยาดีกาลาโกบลูพยันบีโรวามิโอพิจัตเล่ตัดตัววารีโกปูลาองเช่นนี้เดมีโกตัวบลูพยันชัดเล่ถ้าโกลุงเอรีน่าเลยเอาอุจินุตีตลาโกลีโรเนนโตเชียงบีอาอุมาพิเศษเนาะย่านามาทีมยากาลาโกบลูวามิโอพิจัตเล่ช่วยมาจูถ้าการมาดูอุจินุกูพิเศษกูนั่นนี่นี่นั่นเชียงบีโรเซนาจีบูเชียงเนาะถ้าการมาดูอุจินุว่ารอ เสียสบิโรอุยามะกาลาสุรากุพิจตัญญาอุเมติเนียพิเอุเมกาลาจิกากุโกว้าอุเมบ่ปีเย็นตีเรกาลากุโกเสบิโรว้าเมปีวีลาโสมิลาสุรามาบีอุเพราะว่าเย็บมาตรวจดามเมมโมเรตนาโลวะกามะโกนีโรนอกจากเชื่อตัวมีตัวจะมีมีตัวเพราะว่าจะมีมีกุศลเมบ่ยามีช่วยเย็นปีตรีนีเรกาลากุโกเสวามะปีเย็น อุเรกาลานาเรกาลาตีเรกาลาเสบิโรวามิอุเมปีเย็นปริตรีนีเรกาลาเสวามะเบโรมากาลายะวามิอยู่จริงอ่ะลุดเดือดรู้สิเข้าละเพราะว่าเย็บมาตรวจดามเมมโมเรสิมะกงนี้เดมิยาเพราะว่ามาพิเศษเลยไหมเพราะว่ามาพิเศษเลยเดมิยากาลายะวามิอยู่จริงบุขยามาชีเวย่านาอาชิมยามมาจรอลุมาฮอที่บอกว่าปรินิพพานสุดดีเนาสงสุดดีเอชามัยมาเราถ้าเบกาลายะวามิอยู่จริงบุมาตรู มาขยายเราปริตรีนี้ไม่กาลาเลยตัวมาไม่ชีเลยด้วยเจ้าปริกาลาเลยตัวว่าเสียเจ้าไม่ชีกาลาโกดานี่ตัวว่าวามิวจิไลเดชุเรอเดียบเอลุนลินเนี่ยเดนอะไรกันยังไม่เบียเอ๋ถ้าเจ้ายานาอาชิมยามยามาเอ๋ตัวกาลาเยวามิวขันเสียเจ้าบามาไม่ชีรอกาลาโกดานี่ตัวว่าวามิวจิไลเดชุเรอเดียบเอมาแต่ยังฟุลาแต่ยังเดแล้วก็เดียบเดียบเดชเชกอนะแล้วเดชเชกา ตัดตัววารีกูปูหลังองเช็ดนี่เลยอย่างกูตัวกับพยัญชนะเช็ดดีเลยตัดตัววารีกูปูหลังองเช็ดเดชุระกับเบียร์ยังก็เช็ดได้ตรงสุดโลบารุดามโมหะกิริตาเรียกเช็ดได้กิริตาเรียกมีบ่เนาะทีนี้มาอุจิโนมีชุระกับปูหลังเดลโลมีโลเบียร์อะไรสิเลยกงขังตัวสีเดลโลหลังจวนจิไลโลมีโลเบียร์อะไรสิเลย มีมาก็โอ้อุบมาเปรียบเทียบชูร่างอมยมยศีเดียบเฮ้ยนะคุณดีมาตัดตัววารีกูลองจวนพิเดตัดตัววารีกู
Pulang on shumnya gede mi suraga kiri lali. Eri mi go yana matimnya ga. Tapi do mi dimiune shumnya nere. Eri shumnya gede mi ga famile suro pinya miwe. Hola kiri dale mi pide no. Aku naud mi amaro pinya hale mi pide. Kiri da mi ga buzira de mi. Pinya sura mi ga eri kiri da mi go longjon psasi pime mi. Tuga kaune pekane uma betare mi. Mijin betul no, minggu minyak sura sura umat belau sanjir le, hula dega yang main dia. Tegar mana ujian dulu dia maro, langjuan zirat dia minggu abe kugu langjuan ni le, bulang angshumnya ini le. Eri minggu biasa don, eri minggu agunung kongdo ang, tapi lo shumnya ini le pinya minggu amakau ni le, hula. Ada benda bantu dia maro di ni ama minggu sura ni pada biro. Tuma pada balik rumah, terus semua dah dega kau ni umat biji kelina hula dega kata dega bosir le. Tak boleh sura. Kini hal itu gimana? Nanti sampai sedih dia tadi. Anda karena orang dah beri mana kau itu tak? Nisa mera pisali dia tadi. Longjon ni dipcik pada kene. Kini hal itu gimana? No, hari go tu biro pion nainya dale. Hari go tu biro neden nainya dale. Betul mak dia beri ka. Mera longjon ni dipcik pada dia. Baga longjon ni lo. Doa doa Moha Mirega tadawari itu langsung ni deh. Tiga orang orang, eri budak doa jam tadawari ha senyi ni deh. Tuh tu eri senyi ni deh jahre ga bulang ni deh jahre ga pion ni nyari, netan ni nyari. Belu adui ni pion ni nale, netan ni nale ni deh. Dambe thale ni semua piah. Tapi udin doa dekat sama lima rasi deh. Pertama nabara ya deh deh. Ho, nam nabara jaro temu pion ni deh. Anda karena orang dah beri mana kewe datang. Anda karena Matimu diudo amai amangdi, orang dah amira jipap puan nong long puan tawa lekene, pumpi tawa lekene. Kini abejang, beri mampinya diudo si migo nak wujudah, masih mibe si jadani ide. Oh, amira matimu diudo amai amangdi pung tawa lekene. Lengyang pun, no amandai ti nai mianai dede, mampinya diudo si migo bajau masih jadani ide. Betul macam jor yang mika kili dah mii pulang sini dah mii bo. Jadi apa sih ni dah yang mii bo. Nau jor yang mika mian sini dah alen yang opsi sini dah mii syaya mii mii. Betul pun orang yang macam ni. Ni yang mii syaya mii. Aku di mana? Ujian opsi alam jor yang sekarang. Jangan nama timnya di. Tatkah hari ku pulang on shumnya ni dah mii ku betul juga campiro shumnya kita. Di depan aku pada bawah tu orang tu jejak jejak yang naal itu pulu ya no, eh, ada lu payah orang tu depan aku, no kala ha tadawar aku, mienya wamyu ni dole be, jangan nama timnya garo, eri kala aku be wamyu pide, tadawar aku pulang on cian ni dia aku terus apa biro pinya apa cian ni, kiri dah aku pinya apa tan ni sura di depan aku pula bahwe, hoi la, kalau pada bawah tu orang tu dijat dole aku ujian orang, suatu orang pujuk dia. Sienna mudi anisa ye wamyurago, anisa ye nisa dago. Mereka kaya le tujuan. Tuji tetap dah suyen sienno. Tiketnya mesti dia lu mesuhi aku. Bawa nadi aku jangan cuza atung naik ma di sienna mudi dah mesti le. Tanya lugu aji ma beluwe niya niya. Kong dua bino sekarang beluwe niya niya. Pensyen mudi cici nebe nini, titili nebe nini. Kula nama aji ini nabe nene, tiri lini nabe nene, sini ye nabe nene, cenyang tada nabe nene, belu nabe nene, nijen nalo nene, hula. Bawa nadi ada, jauh malu naik musuhino. Eri sienda nyen di bawah ni darama, siu. Babilo le, tni jalan pido mawe di. Hula mula. Agen yuda bawa nadi aku jauh lom naik musuhino. Belu nabe nene, belu nabe sienda. Rata musi dalam sunai mula, sunai le. Tanya benda bantu orang tu, tadi ya address nadi ya. Makau muno, bukan dia biaya ni dia dorosi ni bi, naik lagi mila, hula. Datu dia aduai, sendanya ni bawa nadiya, no, bawa ye acangu, mamang kangang tiri, nali le, nyampi nyadi udah bawa nadiya guja onlupum lula, lule. Tadi yang sendan mudi, tambo mesiwau, desa ga wamyo nilo. Tuto, tambo mesiwu lo tiri nyampi nyangaro, tambo sile. Oh, dari siapa lule no? Sentang mudi tambo mesiwau, tuto tambo mesiwu lo mandang tiri pinjangaro tambo sile.
ตาจังปีตาตอนนั้นเราก็ดูเพราะว่ามาตัดดียาเนี่ยตาเราอยากเอาอยู่บุญลูกหลานลูกอะไรเนี่ยตาเราเป็นบ่าวเราตัวมาทีนี้เดียวเราอยู่ลีบเนาะเด็กอายุมากเนี่ยเนี่ยตัวมาเขาล่ะเป็นมาเนี่ยกับบ่าวเราดานาสุเรศสุนลุจเป็นเด็กอายุยาวทุยามาเราปัญสัยหูสุเรศยิสยุสอะไรกันเนี่ยทุยามเขาล่ะตัวเดียวเนี่ยกับบ่าวเราตีลาโกจันตีลาเป็นเด็กอายุยาวทุยามาเราที่ขานาเด็กอายุยาวทุยามา แต่เดียร์นี่ก็พาเลยภาวนาเดียร์เพื่อนี่ทุยามาดูยาที่เชียงตันมูเรกันนี่จะเอาทุยามะเฮาล่ะทีนี้มาอุจิโนดับโยกบิดาเดียร์นี่อันนี้บ้าเว้เฮาล่ะเนาะไปใส่มูดียานุโยงอาวัชสีเดียร์ด้วยเจ้าเจสีไหนเดียร์ด้วยเจ้ากาเว้ถ้าเจ้าสนลมุยาเอาลอยามะขณะกูดียกายนี่เสียงกูขยันเดียร์ด้วยเจ้าเนี่ยตาลาเด็กมีชีวูกูจินตีลายาเอาลอยามะ เอาละเชียงตันมูดีอันนี้ทราบว่ามีนาวามอยู่ในเรื่องด้วยเจ้าที่เขาดำบุชีเรื่องลูกมาสอนให้กูถ้าเจ้าภาวนาเดียร์ดีก็ต้องนึกว่าจะเอาลอยามีแล้วอุจิโนเดียร์ยัดดูเดียร์ไว้เปียกัดดำบุชีเดียร์เปียกัดดำบุมีชีวูชุดาบุต้องสู้มาเปลี่ยวอะไรพูดแล้วเปลี่ยวอะไรเดียร์ดำบุชีได้ยัดดำบุไม่ชีได้ยัดอันนี้ตาลาชีได้ยัดอันนี้ตาลาไม่ชีได้ยัดกูปัจจุบันอุสวาคุยชาบีโรติมาตาลีย์ ดัมบูชีได้กูจะไหนไม่รู้เปียกเขาทาราเลมชิบุล่ะชีเดอะไรกูเดียร์ยังไปทำอะไรไม่เยอะกันกูล่ะเยอะเลยถ้าจำเป็นต้องบอกตัวเองดูดัมบูชีได้เนี่ยตาลาชีได้กูอยากอยู่ไปใช่เนี่ยบุตรเปียกกับดัมบูชีเดเปียกกับดัมบูมชิบุชุดาบุกูคุยจะไปรู้จะมีน่าเลี้ยตัวไปรู้มันสุนัยมุล่ะสุนัยเลยที่เจ้าอยากได้กูจะบุปผาได้แบบโบราณเนี่ยที่จะบุจะไปได้บ้างเอาละแต่เดียร์ก็ต้องอยู่เว้นอ๋อ ดานาเยตีลาเยภาวนาเยอันนี้เป็นบาลเลยต่อมาไปใส่บุเรกันในทวียามะดานาอันนี้ขณะบุเรกันในทวียามะตีลาอันนี้เชียนตังบุเรกันในทวียามะภาวนาอันนี้เด็กเอาละถ้าจำบอกว่ามาเนตาราชิชิดัมโบชิชิเนตานายโบด้วยที่เนตาราดัมโบชิเรียริโอทวิวนัยยาบาซิลอุจิโนสนับจูบีโรนับเนตาโบบีโรสมตาเจียว อุจิโนเตียหัวละตนาอีขวัยตีดีชีก่อนเนาะพวาดูตาวะเมงลาระคันดูตาวะเทวดาตาวะบูดานุบาวีนัตราตุขีวันตุดีพวาดูตาวะเมงลาระคันดูตาวะเทวดาตาวะธรรมานุบาวีนัตราตุขีวันตุดี เดี๋ยวมาอันเดียนะบิดาบ่าวดราก้อนดูซาดาอารมณ์ดาตัดวานันดารูอาดาวามิงลาลูกีลาบดรากองสุดเดียมิงลาวาวาดีบวาดูกองสวามาดีพิจดมุจาวาสีเดียดีดาวาเทวดามิมิโรขณะกุมารสังเจนเนจังกุนนนะมิมิโรอิมาสังเจนเนจังกุนนนะมิมิโรตานามิมิโรกบามาสังเจสังเจนเนจังกุนนนะมิยันนะก้อนนะปนุกาเลเว เรื่องการดูกองสวามาดูสังสารดมุนัยญาวาสีเดียดีตาบวรานุบาวีนะเก่งอาวาลุเตสุมะกับพ่อหนุ่มบูจาเรศุตุดูตาบวรพิจิตรคุรมยัดดูเย่ตะกุติโซอนุโบตอดูยังละกาวตาบวรดาวานุบาวีนะแม่ลีนันปุลีนันนิบัมเดียดิวสวดดศิรันตุเดียดอมยัดดูเย่ตะกุติโซอนุโบตอดูยังละกาวตาบวรดาวานุบาวีนะ ไม่กระทันเลี้ยวเปล่าเดินเลี้ยวสวดดศิลดศรีอันตังอาเชียมยัดดูเนี่ยนะว่าตีลาโกนตมาดีกุมพิญญาโกนดูเนี่ยพี่จงนมุญญาเดตมุติตังอาเชียงอังเชียมยาปองดูเย่ตะกุติโซอนุโบดอดูยังละกาวตราเนียวญามาเบกามิไซเชียงสีไรเชียงสีไรตุกีโกสีเนพยาจามาชันดานเชียงสีจากงดีพวาดูกองสวามาดูพิจดมุญญาวาจีตะดี ทว่าจริงไหมที่ธรรมกุศลีเรื่องนี้พี่รู้เท่านั้นยาวลายจารีเสียจีเสียลีเรที่ลันเชนเดียวทว่าหัวงาดาวนะกุฎิเลี้ยวทว่าเจริญพี่รู้สักกี่ปีบ้างนะวิญญาณวิสัยลูกจามีนะที่ลันเชนเดียวชีพี่รู้สุพี่รู้มัลลูไลเนี่ยทว่าเจริญทว่าหัวงาดาวสิไลพี่รู้กันนะ ตัวเจนสักพิโรกันนะการอริวยาวิสักกุลวัลลุเดบโกวัลลุจิตเดชชาเดบโกวัลจิตเดชชาเนาะอารมณ์ปัจจุบันเจนเดียดกับยี่ดีวายมีอารมณ์ปัจจุบันจิตเดชชาเนี่ยดำไปวิจามี
มีมิโรปิโรธาเรกุโลกามุสุโยโกอายุเกี่ยวปีโรอีกุโลกามุสุโยเยสวันตัดเดียวไม่ยังพูนยังไม่ได้บางุเลียนยังทุกเช้าไม่มาพูดเบียสีลุสุดาวยังไม่อารมณ์นั้นจะทำให้เรากุโลกามุเยผู้บางกุญญ์ยังยาปีโรชนะจะบาสีลุสีนั้นยังดันชีทันปีโรมียาดมียาปีวิจามีอารมณ์นี้ยังยังไล่ปีโรโสจายาอ๋อเชียนเพียร์พยายามดีดอดูดี ฉันนี่อยากคุธรรมดานะธรรมปุษาธรรมตะวันนะธรรมเทตนาเทียอัลลูปิลูจายาอิเชงคานัยตัสวานมยะปุรันยาโตทานากุโตสัตติยาโตตีลากุโต เตียนายาโตธรรมตะวันนะภาวนากุโตเตียเวเนปัตเตยุยสัจจายาสังเวจายาโตวิยาวิสากุโตอิเกโตญาณยาโตกุโตกามุอสุสุโรโกพิโลจาวาโก เชียนพิยาอีกามุอีกุโดโรอีสวัสดีเดียวไม่ยังพูนยังยันได้บางกูเลี้ยมยันทุกเช้ายังมาพิวาวาโรอีเชียนพิยาอีกามุอีกุโดโรอีผู้บางกูอันเต็มเช้าชีวิตชีพจะกงโน โอปามีบะช่วยมิวตาเจโนอาอาสาทายุตองเจริญบ่เจริญคงโตอัตวะนาดารุอาทัดดูธรรมยะที่เวงอาวัยญาญาจายุโกเซนพยาจามาชนะจารี ชิดจาวาสิโตอาลงจ้าจาระเนียอเนียอเนียอเนียชุดอมุจาวาโกโลตาจุตาจุตาจุอาลงจ้าจาระเนียอเนียอเนียอเนียชุดอมุจาวาโกโลตาจุ ตาดุตาดุอาโลจ้าจ้าเดียอัญญาอัญญาอัญญาชุดอมุจาวาโกโลตาดุตาดุตาดุอาโลโกสินะพยาจามาชนะจาวาสี